ပါမင်္ဂလာပါလို့တဖာနှုတ်ဆက်ပါတယ်ဖျားရှင်ပူဆောင်မှုကြောင့်ကျွန်တော်တို့ Fort Wayne Adventist တင်တော်ကြီးမှုပြီးတော့ဦးဆောင်တဲ့ဗျာဒိတ်တင်တန်းသစိတ်တော်ခုနှစ်ချက်ဆိုတဲ့တင်ခန်းစာ6ခုမြောက်ဖြစ်မှာတင်တယ်နော်6ခုမြောက်ကျွန်တော်ရောက်ရှိသွားပြီဖြစ်တဲ့သစိတ်တော်ခုနှစ်ချက်ဆိုတော့ဗျာဒိတ်ကျမ်းခန်းကြီး1မှာမိတ်ဆက်တဲ့စကားရေးထားတယ်ခန်းကြီး1နဲ့3မှာအတင်းတော်ခုနှစ်ပါရေးထားတယ်ခန်းကြီး4မှာပလင်တော်ကြောင်းတွေ့ရတဲ့ခမီးတော်ထိုင်နေတယ်ခန်းကြီး5မှာသူတငယ်သခင်ယေရှုကသစိတ်ခုနှစ်ခုကိုယူပြီးတော့သူပလင်နန်းတက်တယ်အဲ့ဒါအဲ့ဒီထိကျွန်တော်ပြီးသွားပြီအဲ့ဒါ5 4နဲ့5ဖြစ်တယ်ဆိုတော့6နဲ့8နဲ့မှာဗာရေးထားလဲဆိုတော့သစိတ်တော်ခုနှစ်ချက်ကိုရေးထားတယ်ဆိုတော့6နဲ့8နဲ့ကြားထဲမှာအခန်းကြီး9လာတယ်အဲ့ဒါတော့ကြော်ညာပုံစံမျိုးနဲ့လာတာဖြစ်တယ်အဲ့ဒါကလည်းတကယ်တော့အခန်းကြီး6ငယ်7ခုရဲ့မေးခွန်းเนาะဘယ်သူခံရနိုင်မလဲဆိုတော့မေးခွန်းကိုဖြေတဲ့အနေနဲ့အခန်းကြီး9လာတာဖြစ်တယ်ဆိုတော့အခန်းကြီး8ငယ်7မှာဒီသစိတ်တော်တသမမြောက်သစိတ်တော်အကြောင်းရေးထားတယ်ဟုတ်ပြီဆိုတော့အခန်းကြီးဒီကနေ့အခန်းကြီး6ငယ်7ကနေ7နဲ့အခန်းကြီး8ငယ်7ကိုလေ့လာရမှာဖြစ်တယ်စုတောင်းပြီးပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်နဲ့ထပ်မံပြီးတော့စုမတောင်းတော့ဘူးသစိတ်တော်ခုနှစ်ချက်အကြောင်းကိုကျွန်တော်တို့အသက်နိုင်ဆုံးအမြန်ဆုံးသွားပြီးတော့ကျွန်တော်လေ့လာရဟုတ်ပြီဒီထက်မှာသစိတ်တော်ခုနှစ်ချက်မြင်းစည်းသူရဲ့၄ဦးအကြောင်းကိုအရင်ဆုံးအခန်းကြီး6ငယ်7ကနေ8မှာတွေ့ရမှာဖြစ်တယ်ပထမသစိတ်တော်ကတော့သစိတ်တော်ဖွင့်တဲ့အခါမှာပထမမြင်းတွေ့ရတဲ့မြင်းဖြူခန်းကြီး6ငယ်7နဲ့ဒုတိယသစိတ်တော်ကိုတွေ့ရတဲ့အခန်းငယ်3ကနေ4အဲ့ဒါမြင်းနီဖြစ်တယ်တတိယသစိတ်ကတော့ခန်းငယ်5ကနေ6အဲ့ဒါမြင်းနဲ့ဖြစ်တယ်သတုထသစိတ်ခန်းငယ်ခွန်ကနေ8အဲ့ဒါမြင်းမွဲဖြစ်တယ်ဆိုတော့မြင်းစည်းသူရဲ့၄ဦးရဲ့အနေအထိပ်ပဲကိုကျွန်တော်တို့အနေငယ်လေ့လာမယ်ပြီးတော့ပရိညာန်ရဲ့ချိန်စာတွေကိုကျွန်တော်တို့လေ့လာမယ်ခရစ်ဝင်ကျမ်းပြန်လာနောက်ဆုံးသောကာလကိုဖွင့်ပြခြင်းဆိုတော့တနည်းအားဖြင့်ခရစ်ဝင်ကျမ်းထဲမှာရှိတဲ့နောက်ဆုံးသောကာလနဲ့ဆက်လင်းတဲ့ဥပမာအဖြစ်ဒီအခန်းကြီး6ငယ်7ကနေ8ထဲမှာရှိတဲ့အရာကိုခရစ်ဝင်ကျမ်းနဲ့နိုင်ရှင်ပြီးလေ့လာမှာဖြစ်တယ်ပြီးတော့မြင်းစည်းသူရဲ့အကောင်းတို့ရဲ့တမိုင်းဆိုင်ရာပင်စမတစိတော်ကျင့်သုံးမှုဒါမှမဟုတ်တမိုင်းဆိုင်ရာအနာလေဘယ်လိုနားလဲရမလဲဆိုတဲ့အကြောင်းကိုတွေ့ရမယ်ပြီးတော့အာထမတစိတော်နဲ့တတမတစိတော်ဆိုပြီးတော့ရှင်းပြတော့မှာဖြစ်ပါတယ်ဆိုတော့ကျွန်တော်ယုံကြည်တဲ့တဏှာကြီးအတွင်းအကုန်လုံးပြီးနိုင်မယ်လို့ယုံကြည်တယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့ဆက်လက်ပြီးတော့ဆုတောင်းပေးကြပါကျွန်တော်ဆလာရအောင်ဆိုတော့ကျွန်တော်တမာကျန်းစာရှိမယ်ဆင်ပြေမယ်ဆိုရင်ဗျာဒိတ်ခန်းကြီး6ငယ်7ကနေစရအောင်နော်အဲ့ဒါလေးကိုဖွင့်စေခြင်းနဲ့ပြီးတော့ကျွန်တော်ရှင်းပြတဲ့ဟာကိုကိုယ်တိုင်တမာကျန်းစာလေးနဲ့နားလည်အောင်ကြည့်စေခြင်းတဲ့ဟုတ်ပြီဒီတော့ကျွန်တော်တို့လွန်ခဲ့တဲ့သင်ခန်းစာတုန်းကခရစ်တော်ဟာနော်ပလင်တော်ကိုရတယ်အဲ့ဒါဟာကျွန်တော်တို့ပြောပြပြီး AD 37လောက်ကဖြစ်တယ် AD 37ဖြစ်တယ်ပေါ့နော်ပင်တီကုတ်တေပွဲနေ့မှာရတဲ့အကြောင်းအရာဖြစ်တယ်ဖြစ်တဲ့အကြောင်းအရာပင်တီကုတ်ဒီပွဲနေ့မတိုင်ခင်တော့ဖြစ်ပျက်တဲ့အကြောင်းရဆိုဆိုလိုတဲ့သဘောကခရိယန်ရဲ့တမိုင်းအစတင်ပြုလာမယ့်အချိန်ကနေစတာဖြစ်တယ်လို့ကျွန်တော်တို့ပြောပြပြီးဖြစ်ပါတယ်။ဟုတ်ပြီ။ဒီတော့ကျွန်တော်တို့အခုဒီသစိတ်ခုနှစ်ခုကခုနကအခန်းကြီး9မှာခန်းကြီး9မှာတွေ့ရတဲ့ခရစ်တော်ယူလိုက်တဲ့လက်ထက်မှာဂင်ထားတဲ့သစိတ်ခုနှစ်ခုပါတဲ့အစာဆောင်အကြောင်းကိုကျွန်တော်လေ့လာမှာဖြစ်တယ်။အဲ့ဒီသစိတ်ကိုသူကတစ်ခုပြီးတစ်ခုဖွင့်ပြီးတော့ကျွန်တော်တို့ကိုပြသွားမှာဖြစ်တယ်။အဲ့ဒီသစိတ်တွေဖွင့်လိုက်တာနဲ့เนาะကပ္ပသမိုင်းတွေဘယ်လိုပြောင်းလဲသွားလဲဘယ်လိုဖြစ်သွားလဲဆိုတာကျွန်တော်တို့တွေ့ရမှာဖြစ်တယ်။ဟုတ်ပြီ။အဲ့ဒီအထက်မှာအဓိကခြုံငုံပြီးကြည့်မယ်ဆိုရင်ဘုရားသခင်သူ့ရဲ့အသင်းတော်တနည်းအားဖြင့်ဧဝံဂေလိဝင်ငှနေတဲ့လူတွေကိုဘယ်လိုလမ်းကြောင်းပေးတယ်လဲဒီလူတွေကိုဘယ်လိုသွေးဆောင်တယ်လဲအဲ့ဒါကဒီမြင်းလေးစီးနဲ့ပေါ်ပြထားတယ်မြင်းစီးသူရဲ့လေးယောက်နဲ့ပေါ်ပြထားတယ်။ပြီးတော့ဖျားလူတွေကိုနှိပ်စက်ခံတဲ့အကြောင်းအရာကိုကျွန်တော်တွေ့ရမယ်ပြီးတော့အဲ့ဒီနှိပ်စက်တဲ့လူတွေဖျားသခင်ကပြန်ပြီးတော့တရားစီရင်တဲ့အကြောင်းအဲ့ဒါတွေကျွန်တော်တို့ရေပူရအားဖြင့်အကြံဖြင့်ကျွန်တော်အဲ့လိုတွေ့နိုင်မှာဖြစ်တယ်ဒီတော့37 AD ကနေစပြီးတော့နောက်ဆုံးသောခရစ်တော်ကြွလာတဲ့အချိန်အထိကိုဒီကနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကခြုံငုံထားတာဖြစ်တဲ့အကြောင်းကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်အရင်တုန်းကလိုပဲကျွန်တော်တမိုင်းအကြောင်းကိုအသားပေးပြောတာထက်တမာကျန်းစာအကြောင်းကိုအသားပေးပြောသွားမှာဖြစ်တယ်။အဲဒီတော့တမိုင်းအကြောင်းတည်ပြီးသားလူတွေနေနဲ့တမာကျန်းစာတဲ့ဒီလိုအကုန်လုံးကိုတွဲလိုက်ရင်ပို့ပြီးတော့အနဲ့အတိတ်ပဲရှိပါလိမ့်မယ်။အတချို့ကတော့တမိုင်းအကြောင်းတွေဖြစ်စေခက်ပေါ်အကြောင်းတွေဖြစ်စေတအားကြားခြင်းနဲ့ကျွန်တော်သိတယ်ဗျာဒိတ်ကျန်းပြောရင်တော့ဟိုဗက်ဆင်းအကြောင်းပြောလိုက်နော်အော်666ကြောင်းဟိုဟာ chip အကြောင်းပြောလိုက်အဲ့လိုမျိုးခက်ပေါ်ဟိုဣသရေလနိုင်ငံမှာဘာဖြစ်လဲညာဖြစ်တယ်ပြောလိုက်ရင်တော့လူတွေတိတ်ဆိတ်ဝင်စားတာပဲတကယ်တော့ဒါတွေကပြောတာပြောကြတာပြောပြီးတော့နောက်တနစ်မကြဘူး
သူတို့ idea ပြောင်းသွားပြန်ပြီးနောက်တစ်မျိုးပြောင်းပြန်ပြီးအဲအဲ့လိုမျိုးခဏခဏရှိတယ်ပြောချင်တာကလူတွေကရာသတ်သွန်နာရှိတဲ့အခါကျတော့အဲ့လိုရာသတ်သွန်နာရှိတဲ့လူတွေအတွက်အဲ့ဒီလိုကြံဖန်ပြီးပြောတာသိနာထောင်လို့ကောင်းပါတယ်ဒါပေမဲ့တတိထားမိလားမသိဘူးအဲ့လိုပြောတဲ့လူတွေကြာရင်တစ်မျိုးပြောလိုက်နောက်တစ်မျိုးပြန်ပြောလိုက်နဲ့သူတို့မှမမြဲနိုင်အမြဲမရှိနိုင်တဲ့ဖြစ်ပျက်တွေပြောင်းနေတဲ့အရာပေါ်မှာလူတွေကလည်းအဲ့ဒီဟာအငမ်းမရအလိုက်တောက်နေကြတာဝမ်းနေစရာတွေ့ရတာဖြစ်တယ်ဟုတ်ပြီဆိုတော့ကျွန်တော်အကျန်းအနေနဲ့အခန်းကြီး6ငယ်တိကနေ8ကိုကျွန်တော်ဖတ်ပြမယ်အာတိုးတငယ်အကုန်လုံးမဖတ်တော့ပါဘူးဆိုတော့ခဏနေတစ်ခုချင်းတစ်ခုချင်းသင်ပါမလို့ပေါ့နော်ဆိုတော့ဟိုပထမတစ်ချက်ကိုဖွင့်လိုက်တဲ့အခါမှာလာ၍ကြည့်ပါဆိုတဲ့စကားလုံးတွေ့ရတယ်။လာ၍ကြည့်ပါဆိုတာယေဘုယျအားဖြင့်ယောဟန်ကိုပြောတဲ့စကားဖြစ်တယ်။ဒါပေမဲ့တကယ်တော့ကြည့်တဲ့အခါကျတော့အဲ့ဒီမှာရှိတဲ့ကောင်းကင်တမန်စီမှာပြောတဲ့စကားဖြစ်တယ်ဆိုတာသိရတယ်။တတဝါ၄ပါးထဲမှာတပါးကပြောတဲ့စကားဖြစ်တယ်။တတဝါ၄ပါးဆိုတာကျွန်တော်ပြီးခဲ့တဲ့ခေါင်းတော်ကရှင်းပြပြီးကောင်းကင်တမန်ကိုပုံဆောင်တာဖြစ်တယ်။ဆိုတော့ကောင်းကင်တမန်တပါးကလာပြီးတော့ကြည့်ပါဆိုပြီးတော့ပထမတစ်ယောက်ကမြင်းဖြူစီးတယ်အဲ့ဒီသူရဲကအစ်စ်သူရဲကပေါ့နော်သူလက်ထက်မှာလေးကိုကင်ထားတယ်တရပူလည်းစောင်းရတယ်အောင်မြင်တယ်လို့ပြောတယ်ဒုတိယတယောက်ကတော့ဒုတိယတစိ့ကိုဖွင့်တဲ့အခါမှာဒုတိယတတဝါကထပ်ပြောလာတယ်ဆိုတော့တတဝါ၄ပါးရှိတာတတဝါတပါးကပထမတတဝါကပထမတစိ့ဖွင့်တဲ့ချိန်မှာပြောတယ်ဒုတိယတတဝါကဒုတိယတစိ့ဖွင့်တဲ့ချိန်မှာပြောတယ်ပြောဟန်ရှိပါတယ်ရည်ထားတာကနော်ဆိုလာ၍ကြည့်လောဆိုတဲ့စကားလုံးကဒီမှာဘုံတူနေနေတွေ့ရတယ်မြင်းနေတွေ့ရတယ်ပြီးတော့ငိန်ဝတ်ချင်းဟိုမြေကြီးကနေရုပ်သိမ်းတယ်မြေကြီးသားကိုရှင်းရှင်းတတ်စေတယ်သူ့ကိုလည်းဒါအကြီးကြီးပေးတယ်ဟုတ်ပြီတတိယတသိမ်းပွင့်တဲ့အခါမှာတတိယတဝါတတဝါလာတယ်လာ၍ကြည့်လောဆိုတဲ့ဖိတ်ခေါ်ခြင်းကိုဆက်ထပ်မှန်ပြီးတွေ့ရတယ်မြင်းနဲ့တွေ့ရတယ်ပြီးတော့မြင်းစီးတဲ့လူကချိန်ခွင်ကြီးကိုကင်ထားတယ်တတဝါလေးပါအလယ်မှာပြောတဲ့စကားတန်ကဒေနရိတပြားနဲ့ဂျုံဆန်တစ်ခွက်ကိုရတယ်မှုယောဆန်တစ်ခွက်သုံးခွက်ကိုရတယ်စသဖြင့်သူတို့ပြောလာတာတွေ့ရတယ်ဇဒုထသသိမ်းကိုဖွင့်တဲ့အခါမှာဇဒုထတတဝါပြောတယ်လာ၍ကြည့်ပါမြင်းမွဲတဲ့ကောင်တွေ့ရတယ်ဟုတ်ပြီဒါလေးတွေရဲ့အတိတ်ပဲကျွန်တော်တို့ဖြည်းဖြည်းနဲ့သွားမှာဖြစ်တယ်ဆိုတော့မြင်းစီးသူရဲ့လေးဦးအကြောင်းကိုတွေ့ရတယ်ဆိုတော့လူတချို့ကအဲ့ဒီမြင်းရဲ့အယောင်ကိုဦးစားပေးပြီးတော့အသားပေးပြီးတော့ပြောတာကျွန်တော်တွေ့ရတယ်။ဒါစန်းစာကိုကြည့်တဲ့အခါမှာမြင်းအယောင်ကိုတော့အသားပေးပါတယ်။ဒါပေမဲ့မြင်းစီးပေါ်အပေါ်မှာစီးတဲ့သူရဲ့ခြင်ထားတဲ့အကြောင်းအရာတွေကိုလည်းကျွန်တော်တို့ဒီညမှာသမာကျန်းစာကပို့ပြီးတော့မိမောင်းထိုးပြထားတာကျွန်တော်တွေ့ရတယ်။ဟုတ်ပြီ။ပထမဆုံးအနေနဲ့အဲ့လိုမြင်းစီးတဲ့အကြောင်းအရာတွေကိုသွားတဲ့အခါမှာမြင်းလို့ပြောတဲ့အခါမှာဗျာကျန်းခန်းကြီးကိုငယ်ခွန်ကိုကြည့်တဲ့အခါထိုကြိုင်းကောင်တို့ရဲ့အစင်းတရံကစစ်တိုက်ခြင်းကပြင်ဆင်တော့မြင်းရဲ့အစင်းတရံနဲ့တူတယ်တဲ့မြင်းလို့ပြောပြီးဆိုရင်စစ်တိုက်တဲ့အကြောင်းအရာကိုအထူးသဖြင့်တွေ့ရတယ်။တရားစီရင်ခြင်းကိုလည်းတွေ့ရတယ်။ဆိုတော့မြင်းလို့တမာဒီဗျာဒိတ်ကျမ်းထဲမှာတွေ့ရပြီးဆိုရင်ဒါစစ်တိုက်တာကိုပုံဆောင်နေတာဖြစ်တယ်။ဗျာဒိတ်ကျမ်းခန်းကြီး7ငယ်7မှာအကောင်းကင်ပုံဖွင့်လက်လက်ရှိဒီကိုရှိဒီကိုငါမြင်လျင်တဲ့မြင်းဖြူရှိမြင်းစည်းသောသူဒီတစ္ဆာဟုသောအမည်ဆိုတော့မြင်းစည်းသောသူကတစ္ဆာဆိုတဲ့မြည်ရတယ်တဲ့ဒါကတော့ဗျာဒိတ်16မှာတွေ့ရတာဖြစ်ပြီးတော့ဒါကခရစ်တော်ကိုပြောတဲ့အကြောင်းအရာဖြစ်တယ်ဆိုတာပြောပြချင်တယ်ဟုတ်ပြီဆိုတော့တစ္ဆာဟုသောအမည်တမာဟုသောအမည်ရှိတည်းထိုသူဒီတရားသဖြင့်စီရင်တတ်၏တရားသဖြင့်တိုက်ဤတဲ့ခရစ်တော်တိုက်တဲ့စစ်ကတရားတယ်လို့ယူထားတယ်ဟုတ်ပြီဒီအခါကိုကြည့်တဲ့အခါမှာမြင်းလို့ပြောတဲ့အခါမှာစစ်တိုက်ခြင်းကိုပေါ်တော်၎င်းစီရင်ခြင်းကိုတော်၎င်းပုံဆောင်တယ်လို့ကျွန်တော်တွေ့ရတာဟုတ်ပြီအဲ့ဒါကျွန်တော်ကျန်းစာကိုကျန်းစာပြမေးတဲ့အမိကုန်ဖြစ်ပါတယ်ကျွန်တော်ထင်တဲ့ဟာကိုပြောတာမဟုတ်မြင်းလို့ပြောလိုက်တာနဲ့เนาะကျွန်တော်ထင်တဲ့အကြောင်းအရာတစ်ခုခုကျွန်တော်ပြောတာမဟုတ်ဘူးတချို့ကတော့မြင်းဆိုရင်မြင်းကောင်ကြီးတုံးတဲ့အတွက်ကြောင့်မြင်းအာတန်တယ်ဆိုတဲ့စကားလုံးကိုပဲတုံးချင်တဲ့လူလက်ရှိရှိနေမယ်ဒါကတော့အပြင်မှာတုံးတဲ့စကားလုံးဖြစ်တယ်အမေတမကျန်းစာထဲမှာစစ်တိုက်ခြင်းကပြင်ဆင်တော့မြင်းလို့ပြောလိုက်တာနဲ့စစ်တိုက်တဲ့ဟာစီရင်တဲ့ဟာကိုသူတစ်ပြင်တွေ့ရတယ်ဟုတ်ပြီကျွန်တော်တို့ဆက်ကြည့်တဲ့အခါကျတော့ဇာခရီကိုကြည့်ရင်ဇာခရီထဲမှာဒီလေးဒီမြင်းလေးကောင်နဲ့ပတ်သက်တဲ့အကြောင်းအရာတွေအချက်တဝင့်ရေးထားတာလည်းတွေ့ရတယ်ပြောချင်တာကဓမ္မဟောင်းထဲမှာတွေ့ရတဲ့ဒီဇာခရီထဲကတွေ့ရတဲ့မြင်းပုံစံမျိုးကိုပဲဓမ္မသစ်ထဲမှာယောဟန်ကိုယ်တိုင်ကအဲ့ဒီမြင်းအမျိုးအစားပဲမြင်ပြီးတော့အဲ့ဒီဇာခရီမြင်တဲ့အကြောင်းအရာနဲ့အရန်နီးစပ်ဆိုတာနဲ့ဆက်ဆိုင်နေတွေ့ရတယ်ဥပမာကျွန်တော်ဗျာဒိတ်ကျမ်းကိုလေ့လာတဲ့အခါမှာဒန်ယေလအကြောင်းကိုလေ့လာတဲ့လူမျိုးပဲဇာခရီအနာဂတ်ဒီအကြောင်းကိုကြည့်တဲ့အခါမှာအဲ့ဒီအကြောင်းအရာတွေလာပါနေတယ်ဆိုတော့တွေ့ရတယ်။ဟုတ်ပြီ။ညအခါမြင်ရသောယူပါယုံမူကမြင်းနီပြီးတော့ညိုသောမြင်းပြီးတော့ဖြူသောမြင်းဆိုပြီးတော့ရေးထားတယ်။အဲ့ဒါအငယ်၈မှာအခန်းကြီး၁ငယ်၈မှာတွေ့ရတယ်။အခန်းကြီး၆ကိုကြည့်တဲ့အခါမှာပထမယထာမြင်းနီဒုတိယယထာမှာမြင်းနဲ့တတိယယထာမှာမြင်းဖြူသတုတ္တယထာမှာမြင်းကြားစာရီဖြစ်တွေ့ရတယ်တဲ့။ဆိုတော့ဒီမြင်းလေးကောင်အကြောင်းကိုဇာခရီကအသေးချာရှင်းပြထားပြီးပြီဖြစ်တယ်။
ဆိုတော့ဇာခရစ်ရှင်းပြတဲ့အထက်မှာဒီမြင်းတွေအနက်တိတ်ပြောက်ကြည့်တဲ့အခါမှာမြေကြီးတစ်လျှောက်လုံးတောနိုင်ရတ်တော်ထာဝရဘုရားကြီးကောင်းကင်တမန်အားပြန်လျှောက်ကြ၏လို့ပြောတယ်။ဒီမြင်းပေါ်မှာစီးတော်သူကထာဝရဘုရားရဲ့ကောင်းကင်တမန်ဖြစ်ကြောင်းကိုကျွန်တော်တို့တွေ့ရတယ်။ဟောဒီဇာခရစ်ခန်းကြီး6ငယ်9ကိုကြည့်တဲ့အခါမှာဆိုတော့မြင်းပေါ်စီးတော်သူဟာထာဝရဘုရားရဲ့ကောင်းကင်တမန်ဖြစ်တယ်ဇာခရိအယနော်မြင်းပေါ်စီးသောသူဟာထာဝရဘုရားရဲ့ကောင်းကင်တမန်ဖြစ်တယ်အဲဒါဇာခရိအယဖြစ်တယ်ဇာခရိကန်းကြီး6ငယ်9မှာကောင်းကင်တမန်ကထိုယထာတို့သည်နော်မြေကြီးတစ်ပြင်လုံးကိုအစိုးပိုင်တော်မူသောအရှင်ဤရှေ့တော်၌နေရာမှထွက်သွားသောမိုးကောင်းကင်လေ၄ပါးဖြစ်၏လို့ရေးထားတယ်အင်္ဂလိပ်မှာ the four spirit heaven spirits of heaven ပေါ့နော်ကောင်းကင်ရဲ့ဝိညာဉ်၄ပါးဖြစ်တယ်လို့ရေးထားတယ်အင်္ဂလိပ်မှာဒါပေမဲ့ဝိညာဉ်ဆိုတဲ့စကားလုံး roar ဆိုတဲ့စကားလုံးတွေကလေလို့လည်းသုံးလို့ရတယ်ဝိညာဉ်လို့လည်းသုံးလို့ရတယ်အပြန်ပြန်လန်လန်သုံးလို့ရတယ်တချို့မှာသူကမြန်မာမှာတော့လေဆိုပြီးသုံးထားပြီးတော့အင်္ဂလိပ်မှာတော့ဝိညာဉ်လို့သုံးထားတယ်ဟုတ်ပြီဒီတော့အဲ့ဒီယထာဆိုတဲ့မြင်းပေါ့နော်ဒါတကယ်တော့ဒီမှာထိုယထာလို့ပြောတဲ့အခါမြင်းကိုပဲပြောတာဖြစ်တယ်အဲ့ဒီမြင်းကကောင်းကင်၄ပါးဆိုတဲ့အတိတ်ပဲကိုစီမားသွားပြီးတော့ဆောင်နေတယ်ဆိုတော့တွေ့ရဟုတ်ပြီဆိုတော့နောက်ထပ်ဆက်သွားမယ်အခန်းငယ်၁နဲ့၂ကိုသွားရအောင်နော်ဒီတစ်ခါတော့ပထမသစိတ်တော်အကြောင်းပြောမှဖြစ်တယ်ဆိုတော့ခရစ်တော်ကစာဆောင်လေးကိုယူတယ်ပထမသစိတ်ကိုဆောက်ဖွင့်လိုက်တာကျွန်တော်တို့မနေ့ကစာဆောင်ကိုခုနှစ်ခုကျွန်တော်တွေ့ရတယ်အပေါ်ဆုံးကဟာဖွင့်လိုက်တယ်ဘာလို့မနေ့လို့ပြောတာတင်ပင်ခဲ့တဲ့တင်ခန်းစာကိုပြောတာဖြစ်တယ်တိုးတငယ်ကတဲ့သစိတ်ခုနှစ်ချက်တွင်တိုးတငယ်လို့ပြောတာခရစ်တော်ကိုပြောတာဖြစ်တယ်သစိတ်ခုနှစ်ချက်တွင်တစ်ချက်ကိုဖွင့်သောအခါငါရှိနေမိုးကြိုးတန်ညီတကယ်တော့တဒဝါလေးပါတွင်တပါးကလာ၍ကြည်လောဟုဆိုဒီကိုငါကြား၏ရဲ့သူပထမတစ်ချက်ဖွင့်လိုက်တာနဲ့တဒဝါလေးပါထဲကတပါးကလာပြီးတော့လာကြည့်ပါလို့ပြောတယ်အဲ့ဒီတန်ကမိုးကြိုးတန်လို့ပြောမိတယ်တဲ့သူပြောတဲ့အခါမှာနော်လာ၍ကြည်ပါလောဆိုယောဟန်ကိုပြောတာဒါပေမဲ့ယောဟန်တကယ်တော့ဒီမှာလဲဒီတဒဝါလေးပါကဒီမြင်းဖြူစီးနေတဲ့ပုံကိုဖိတ်ခေါ်တဲ့သဘောမျိုးလဲဆောင်တယ်လို့ဒီရန်ကိုကဒေါက်တာရန်ကိုကပြောပါတယ်ဆိုတော့ကငါကြည့်လေမြင်းဖြူတစည်းရှိ၏တဲ့မြင်းစည်းသောသူဤလေးကိုကင်၏တဲ့သူ၌တရပူကိုပေးတော်မူ၏တဲ့အောင်မြင်လျက်၎င်းအောင်မြင်ခြင်းက၎င်းထွက်သွား၏တဲ့ကျွန်တော်ကျမ်းစာဗျာဒိတ်ကျမ်းတင်ပြီးဆိုကျွန်တော်ပြဿနာတစ်ခုရှိတယ်ကျွန်တော်အနက်အဓိပ္ပာယ်ကိုသိချင်တယ်ကျမ်းချက်ကိုအဲ့လောက်မသိဘူးကျွန်တော်ကအဲ့ဒီပြဿနာရှိတယ်ဟုတ်လားမသိဘူးကျွန်တော်ဒီကျမ်းချက်ရဲ့အကြောင်းအရာကိုသိချင်တယ်ဆိုရင်ကျမ်းချက်ရဲ့အနက်အဓိပ္ပာယ်ကိုမှန်ကန်ကန်သိချင်ပထမဆုံးအဲ့ဒီကြမ်းချက်ထဲမှာဘာရီရေးတယ်လဲဆိုတာသိရမှာဖြစ်တယ်အဲ့ဒီကြမ်းချက်ထဲမှာဘာရေးတယ်လဲဆိုတာမသိဘဲနဲ့အနက်တိတ်ပဲကိုတခါတည်းသိစီသိချင်ချင်းဟာကျွန်တော်တို့ကိုလမ်းမှာပို့ဖို့တိတ်လွယ်တာဖြစ်တယ်တခါလေလူတွေကအနက်ဖွင့်ကြမ်းတွေယူရဲတကုံဖတ်ပြီးတော့တကယ်ကြမ်းစာထဲမှာဘာပါတယ်လဲဆိုတာသိချာမှာဖတ်တဲ့လူတွေအများကြီးရှိတယ်အဲအကြောင်းကျွန်တော်ဒီကနေ့တင်ပေးနေတဲ့အရာကလူတချို့ကနော်ဗျာရိတ်တွေတိတ်မတွေ့ရတော့အကောင်တွေတိတ်မတွေ့ရတော့ဖြစ်စေနော်ဟိုတမိုင်းတွေတိတ်မတွေ့ရတော့တချို့အတွက်တိတ်ပြီးတော့စိတ်ဝင်စားစရာမကောင်းပဲဖြစ်နေလိမ့်မယ်ဒါပေမဲ့တကယ်တမ်းသေးချာစဉ်းစားတမာကျန်းစာဆိုတာကတမာကျန်းစာကိုသေချာလေ့လာရမှာဖြစ်တယ်။ဟိုဓမဟောင်းကာလဖြစ်စေဓမတက်ကာလဖြစ်စေလူတွေကနှုတ်ကပတ်တော်ဟောရင်လေပလင်ပေါ်မှာနှုတ်ကပတ်တော်ဟောရင်ကျွန်တော်တို့ဒီကနေ့လိုမျိုးဟိုအကြောင်းပြောဒီအကြောင်းပြောဟောတာမဟုတ်ဘူးသူတို့ရှိပိတာကျန်းစာတိုင်းထားပြီးတော့ဖတ်တာခွန်အားများရသလားလို့ကျွန်တော်စဉ်းစားတယ်ဗျာ။ကျွန်တော်တို့ဒီခက်မှာကျန်းစာပြဖတ်ရင်အောက်ကလူတွေအကုန်လုံးအိပ်ပျော်မလားတော့မသိဘူး။ဆိုတော့သူတို့ကကျန်းစာပြဖတ်တာဆိုတော့ကျွန်တော်တို့ဒီ19ရာစုလောက်တုန်းကတရားဟောဆရာတွေတောင်းမှသူတို့အခုထိပေါ့နော်တချို့လူတွေကသူတို့ပြောမဲ့ဟာကိုတေချာရေးပြီးတော့စကားပြောသူတို့ရေးပြီးတော့ဖတ်တဲ့လူတွေရှိတယ်အဲ့ဒါကအပူအလိုမရှိတိတိကျတဲ့ဟိုရောက်ချင်တဲ့နေရာရောက်တာပေါ့နော်အခုကကျွန်တော်တို့ဒီတိုင်းပဲတန်းလက်တန်းပြီးဟောတဲ့အခါကျတော့ဟိုခေါင်းထဲမှာပေါ်တဲ့ဟာကိုပြောတာမျိုးရှိတတ်တယ်အထူးသဖြင့်ဒီနေ့ prosperity gospel ဟောတဲ့လူတွေကတော့အဲ့လိုမျိုးဟာတွေကိုကြိုက်တာပေါ့ဂျုံရဟောတယ်ပလင်ပေါ်ထိရောက်နေပြီဘာဟောရမလဲမသိသေးဘူးအဲ့လိုဆရာကြီးလည်းရှိတယ်ပေါ့နော်သူတို့အတန်ရှင်းသောဝိညာဉ်တော်ပေါ်ပြတဲ့ဟာပဲဟောတော့မယ်ဒါဒုက္ခပဲသူတို့ဟာသူတို့ဂျုံရပြောတာဖြစ်နေတာဆိုတော့ကျွန်တော်တို့ဗျာဒိတ်ကိုလေ့လာတဲ့အခါမှာသူ့ရဲ့ကျမ်းစာကဘာကိုပြောတယ်လဲအဲ့ဒါသေချာနားလည်းပို့လို့ရတယ်ဟုတ်ပြီဒီတော့ကျွန်တော်ဒီကျမ်းစာအခန်းကြီး6ငယ်1နဲ့2ပထမသစိတ်တော်မှာဘာတွေပါတယ်လဲတိုးတငယ်ပါတယ်သစိတ်ခုနှစ်ချက်ပါတယ်သစိတ်ခုနှစ်ချက်မှာပထမအချက်ပါတယ်တကြောတာပထမသစိတ်ကိုပြောတာဖြစ်တယ်မိုးကြိုးတန်မြည်တဲ့မိုးကြိုးတန်လို့မြည်တဲ့တတော်လေးပါထဲကတပားရဲ့အတန်ကိုလည်းကျွန်တော်ကြားရတယ်သူကဖိတ်ခေါ်တယ်ငါကြည့်တယ်လို့ပြောတယ်ဆိုတော့ငါကြည့်တယ်ဆိုတော့ယောဟန်ကြည့်တာဖြစ်တယ်ငါကြည့်တယ်မြင်းဖြူသစည်းရှိတယ်မြင်းဖြူတကောင်တွေ့ရတယ်မြင်းစီတော့သူက၄ကိုကင်ထားတယ်သူလက်ထက်မှာ၄เนาะကင်ထားတယ်သူ၌တရပူကိုပေးတော်မူတယ်တဲ့သူကောင်းပေါ်မှာတရပူရှိတယ်အောင်မြင်လျက်၎
၎င်းအောင်မြင်ခြင်းက၎င်းထွက်သွား၏တဲ့ဟုတ်ပြီဆိုတော့မျက်စိတည်းမြင်ကြည့်လိုက်မယ်ဆိုရင်မြင်းပြူတကောင်ရှိတဲ့လူတယောက်ရှိတယ်သူ့လက်ထက်မှာ40%ပစင်းရှိတယ်သူ့ကောင်းပုံမှာတရဖူဆောင်းထားတယ်ပြီးတော့သူ့ကိုအောင်မြင်လက်အောင်မြင်ခြင်းက၎င်းထွက်သွား၏လို့ပြောတယ်သူကအောင်မြင်ဖို့ထွက်သွားတယ်လို့ပြောတယ်ဟုတ်ပြီဒီတော့မြင်းပြူဆိုတာပါလဲ4ဆိုတာဘယ်ချိန်တွေမှာကင်တက်တယ်လဲတရဖူဆိုတဲ့စကားလုံးကပါအောင်ပြောရလဲအောင်မြင်တယ်ဆိုတဲ့စကားလုံးနဲ့ဘယ်လိုဆက်ဆက်မှုရှိလဲအဲ့ဒါကျွန်တော်ကိုဆက်ပြီးတော့လေ့လာတော့မှာဖြစ်တယ်ဟုတ်ပြီဆိုတော့ပထမဆုံးအနေနဲ့မြင်းလေးကိုကင်ထားတဲ့အကြောင်းအရာကိုကျွန်တော်ကြည့်မယ်ဘယ်သူကလေးကိုကင်တက်လဲလေးကိုကင်တဲ့အချိန်မှာဘာတွေဖြစ်ပျက်တယ်လဲပေါ့နော်ဟာဘကုအခန်းကြီး3ငယ်8ကနေ73ကိုကြည့်တဲ့အခါမှာဩထာရပြကုတော်ဒီကဲတင်ရာမြင်းယထာတော်ကိုစီးတော်မူမြေကြောင်းတဲ့မြင်းစီးတဲ့အခါကဲတင်ဖို့ဖြစ်တယ်မြစ်တို့ကိုအမျက်ထွက်တော်မူသလားမြစ်တစ်ဖက်၌စိတ်ထတော်မူသလားတဲ့နော်ပင်လယ်ကိုရံညှိုးဖွဲ့တော်မူသလားကုတော်ဒီအမျိုးအနွယ်တို့၌ထားတော်မူသောတစ္ဆာကတိရှိသည့်တိုင်းလေးလက်သက်တော်ကိုထုတ်ပြတော်မူမြေကြီး၌မြစ်တို့ကိုပေါက်စေတော်မူ၏တဲ့ဟုတ်ပြီလေးဆိုတဲ့နော်ဒီမြားကိုကင်တဲ့မြားလို့ပြောမလားလေးပဲလေးလို့ပဲခေါ်မယ်နော်လေးကိုကင်တဲ့အခါကျတော့ဘာကိုပြောချင်တာလဲဆိုတော့ဖျားသခင်ရဲ့ပါဝင်ခြင်းဖျားသခင်ရဲ့ကူညီခြင်းဒါမှမဟုတ်ဖျားသခင်ကနေနော်သူ့ရဲ့ရန်သူတွေပေါ်မှာအနိုင်ယူခြင်းကိုပြောတာဖြစ်တယ်ဆိုတော့ကျမ်းချက်တချို့လည်းရှိသေးတယ်ဥပမာစာလံ45:5တွေကြည့်မယ်ဆိုရင်လည်းသူရန်သူတွေနိုင်တဲ့အကြောင်းကိုဖော်ပြထားတယ်ဒီတော့လေးကင်ထားတယ်ဆိုရင်ရန်သူကိုနိုင်တယ်ဘယ်သူကလဲဖျားသခင်ရန်သူကိုနိုင်တယ်အဲ့ဒီရန်သူနိုင်တဲ့အကြောင်းအရာကိုကျွန်တော်တို့ကိုသတိတစောင်းပေါ်ပြထားတာဖြစ်တဲ့အကြောင်းကိုပြောချင်တယ်ဟုတ်ပြီနောက်ထပ်တစ်ခုကတော့အငယ်7ကနေ16ဤအပြားလေး19ပေါ့နော်သူအခါကောင်းကင်ဘုံခွင့်လေးလက်ရှိသည်ငါမြင်တယ်မြင်းဖြူရှိမြင်းစီးတော်သူဒီတစ္ဆာရှိအမိရှိတယ်ယေရှုကိုပြောတာဖြစ်တယ်ကောင်းကင်ဘုံခြေတို့ဒီမြင်းဖြူကိုစီးလျက်စင်ကြဲသောပိတ်ချောကိုဝေလျက်နောက်တော်သို့လိုက်ချာ၏ခရစ်တော်ကမြင်းဖြူစီးတယ်ပြီးတော့သူ့နာမည်တစ္ဆာလို့ခေါ်တယ်သူ့ရဲ့ဘုံခြေကောင်းကင်ဘုံခြေတို့ကလည်းမြင်းဖြူစီးတယ်အဲ့ဒါကခရစ်တော်ဒုတိယချိန်ကြွားလာခြင်းကိုညွှန်းတာဖြစ်တယ်ဘာကိုပြောချင်တာလဲဆိုတဲ့အခါမှာနော်ဘာကိုပြောချင်တာလဲဆိုတဲ့အခါမှာခရစ်တော်ကအောင်မြင်စွာနဲ့ပြန်လာတာကိုပြောတယ်ဒီတော့မြင်းဖြူစီးတယ်ဆိုတာအောင်မြင်တာကိုပြောတာဖြစ်တယ်အထူးသဖြင့်ယောမခက်မှာယောဟန်တို့ခက်ယောမတွေကစစ်နိုင်ပြီဆိုမြင်းဖြူစီးပြီးတော့မြုပ်ထက်မှာအတိုင်းခံလက်လဲကြတဲ့သဘောရှိတယ်ဆိုတော့မြင်းဖြူစီးခြင်းဆိုတာကအောင်မြင်ခြင်းကိုပြောတာဖြစ်တယ်လို့အရင်ဆုံးမှရမှာဖြစ်တယ်ဒီတော့မြားကိုကင်တယ်ဆိုတာလဲဖရာသူ့လူတွေကိုကယ်တင်တယ်မြင်းဖြူစီးတယ်ဆိုတာလဲသူကအောင်မြင်တယ်လို့အနက်အဓိပ္ပာယ်ရှိတယ်ဟုတ်ပြီရှင်းဆက်ကြည့်အောင်ကျွန်တော်တို့အခန်းငယ်ဗျာဒိတ်ခန်းကြီးတော့ငယ်27နဲ့ဗျာဒိတ်ခန်းကြီးငါငယ်ငါကိုကြည့်တဲ့အခါမှာငါဒီအောင်မြင်ဤယေရှုကပြောတာနော်ဆိုတော့ဘယ်လိုနည်းနဲ့အောင်မြင်လဲကားတိုင်းမှာတည်တခြင်းအပြင်အောင်မြင်တယ်ငါခမီးတော်ဤပလင်တော်ပေါ်မှာခမီးတော်နဲ့သူနေတကယ်တော့အောင်မြင်တော်သူဒီငါဤပလင်ပေါ်မှာငါနဲ့အတူထိုင်ရတော့ဖွင့်ကိုငါပေးဆိုတော့တစိမ့်ခုနှစ်ချက်တော့ကို၎င်းတဲ့ဖွင့်ခြင်းကအောင်မြင်လေပြီဟုငါတို့ကိုငါကိုပြောဆို၏တဲ့ဟုတ်ပြီအခန်းကြီးငါငယ်ငါမှာခရစ်တော်ကအောင်မြင်တယ်ဆိုတော့သူတစိမ့်ခုနှစ်ခုကိုဖွင့်ဖို့အောင်မြင်တယ်ဘယ်လိုနည်းနဲ့အောင်မြင်လဲဆိုတော့ကရာနီကုန်းပေါ်မှာအသေးခံခြင်းအပြင်အောင်မြင်တာကိုပြောတာဖြစ်တယ်ဟုတ်ပြီဒီတော့ခုနကမြင်းဖြူပေါ်မှာစီးတယ်လို့သူ့လက်ထက်မှာလေးကိုကင်ထားတယ်ခေါင်းပေါ်မှာသရပူဆောင်းထားတယ်သူကအောင်မြင်တယ်လို့ပြောတယ်ဆိုတော့လေးဆိုတာကတော့ဖယားသခင်ကသူ့လူတွေကိုကယ်တင်မဲ့အခါမှာအောင်မြင်ခြင်းကိုယူတဲ့အခါမှာကင်သွားတဲ့အရာဖြစ်တယ်ခေါင်းပေါ်မှာသရပူလို့ပြောတဲ့အခါမှာကျွန်တော်ပြောခဲ့တဲ့အတိုင်းပဲသရပူနှမျိုးရှိတဲ့အထက်မှာဒီသရပူကရှင်ဘရင်တရပူမျိုးမဟုတ်ပဲနဲ့အောင်မြင်တော်သူရတော်တရပူမျိုးဖြစ်တယ်ဆိုတော့စတက်ဖန်နော့စ ပေါ့နော်စတက်ဖန်နော့စလို့ခေါ်တယ်စတက်ဖန်နော့စဆိုတဲ့တရပူအမျိုးအစားကိုဒီပုဂ္ဂိုလ်ကဆောင်းထားတယ်ဆိုလိုတာကခက်ခဲတဲ့ဟာကိုအောင်မြင်ပြီးတော့ရတဲ့တရပူအမျိုးအစားဖြစ်တယ်အဲ့ဒီတော့သူ့အနေနဲ့ဒီအကြောင်းအရာနဲ့ဆက်လင်းပြီးတော့ဘာကိုပြောချင်တာလဲဆိုတဲ့အခါမှာပထမရာစုမှာရှိတဲ့ဖယားလူတွေကဖယားသခင်ရဲ့ကူညီခြင်းကြောင့်သူတို့ဧဝံဂေလိဟောတဲ့အခါမှာနော်အောင်မြင်ခြင်းကိုရတာဖြစ်တယ်ခုနကကျွန်တော်တို့ပြောတဲ့အဖြူစီးတဲ့မြင်းဖြူစီးတဲ့ဟာတွေကခရစ်တော်ကသူ့ရဲ့အောင်မြင်ခြင်းနဲ့သူ့ရဲ့လူတွေရဲ့အောင်မြင်ခြင်းကိုပေါ်ပြတဲ့အခါမှာသုံးလေးရှိတယ်လို့ဒီတရဖူနဲ့ပတ်သက်လာရင်လည်းခရစ်တော်ရဲ့အောင်မြင်ခြင်းနဲ့ခရစ်တော်ရဲ့လူတွေရဲ့အောင်မြင်ခြင်းကိုသုံးတဲ့အခါမှာအသုံးပြုလင့်ရှိတဲ့စကားလုံးဖြစ်တယ်ဆိုတော့ဘာအောင်မြင်ခြင်းလဲဆိုတဲ့အခါမှာဧဝံဂေလိအောင်မြင်ခြင်းဖြစ်တယ်ဒါတမန်တော်ခက်ကာလကိုညွှန်းတာဖြစ်ပြီးတော့တမန်တော်ခိုင်းနှစ်ငယ်47မှာနော်သူတို့တရားဟောတော့ပေတိကုတ်ဒီပွဲနေမှာပထမဆုံးပွဲဥထွက်ပဲပေတရုတရားဟောတာကောင်းကင်တမန်တန်ရှင်းသောဝိညာဉ်တော်အကူညီကြောင့်တရက်ထဲမှာလူ3000ပြောင်းလဲတယ်တမန်တော်ထူအန်လေးငယ်4မှာသူတို့တရားနာတော်သူများကယုံကြည်ခြင်းတို့ရောက်ပြီးတော့အရေးအတွက်အပြင်လူ5000များလောက်ပြောင်းလဲတယ်လို့ပြောထားတယ်ဆိုတော့ဒီနေ့ကြည့်ထောင်ကနန်းပြောင်းလဲတာများတော့မယ်ဟုတ်တယ်မလားကျွန်တော်တို့
ဟိုတရားဟောဆရာတွေနေချင်းခံရပြီဆိုတော့နေချင်းခံပြီဆိုတော့နည်းနည်းများရင်ရာကဏ္ဍပေါ့ဗျာထောင်ကဏ္ဍတော့မရှိကြဘူးဟုတ်တယ်နော်ဆိုတော့ဆယ်ကဏ္ဍဆိုရင်လည်းများနေပြီဆိုတော့တယောက်တည်းဆိုရင်တော့မနေခက်နေတာလူတယောက်တည်းပြောင်းလဲဖို့ဆိုတော့မလွယ်ဘူးဆိုတော့ထောင်ကဏ္ဍပြောင်းလဲတယ်ဆိုတဲ့အနေအမှာသူတို့ရဲ့ဧဝံဂေလိမှာအောင်မြင်ခြင်းကိုအထူးရည်ညွှန်းပြီးတော့ပြောနေတာဖြစ်တယ်ဆိုတော့ယရိကျခန်းကြီး14ငယ်6ကိုကြည့်တဲ့အခါမှာကောင်းကင်တမန်3ပါးသတင်းစကားမှာထာဝရဧဝံဂေလိတရားကိုဟောရတဲ့ကောင်းကင်တမန်တစ်ပါးရှိတယ်လို့ပြောတယ်ဆိုတော့ဒီကောင်းကင်တမန်ကနောက်ဆုံးသောကာလမှာဒီကောင်းကင်တမန်3ပါးသတင်းစကားကိုဟောမယ်အဲ့ဒီကောင်းကင်တမန်သတင်းစကားကဘာလဲဆိုတော့ထာဝရဧဝံဂေလိတရားပဲဖြစ်ပါတယ်ဆိုတော့ပထမရာစုမှာဟောတဲ့ထာဝရဧဝံဂေလိတရားကဘယ်အထိဟောလဲဆိုတော့ဟိုနောက်ဆုံးသောကာလအထိဟောတယ်အဲ့နောက်ဆုံးသောကာလတိဟောပြီးတော့မှာတဲ့24ထက်မှာနိုင်ငံတော်ရဲ့ရှင်သောဧဝံဂေလိတရားကိုလော်ကီနိုင်ငံအယက်ယက်တို့ရှိသမျှတို့၌ဟောရလိမ့်မည်တုတ်ပြီးမှအဆုံးနေဖြစ်လက်တံတရားဟောပြီးမှအဆုံးဖြစ်မယ်ဒါဧဝံဂေလိတရားကိုဟောမယ်အကြောင်းပြောတာဖြစ်တယ်ဒီတော့ပထမရာစုမှာဧဝံဂေလိတရားတက်ရို့ထိုးဖောက်တယ်မြင်းဖြူစည်းတယ်လို့မျိုးအောင်မြင်တယ်အောင်မြင်တဲ့တရပူလည်းစောင်းရတယ်မြားဆိုတဲ့ဖခင်ကသူ့လူတွေကိုကယ်တင်တဲ့အရာလဲကျွန်တော်တို့တွေ့ရတယ်ဆိုတော့ဧဝံဂေလိရဲ့ပြန့်နှံ့ခြင်းဟာပင်တီကုတ်ပွဲနေ့ကစပြီးတော့ပြန့်နှံ့သွားတာယေရှုကြွလာတဲ့အချိန်ထိပဲဖြစ်ပါတယ်အဲ့ဒီကြောင့်ဒီတိုက်ပွဲမှာเนาะမြင်းစီးတယ်ဆိုတာတိုက်ပွဲဖြစ်တာကိုပြောတာเนาะဒီတိုက်ပွဲမှာမတိုက်ပွဲလဲဆိုတော့ဧဝံဂေလိကိုဝင်ရတဲ့တိုက်ပွဲအဲ့ဒီတိုက်ပွဲမှာဘယ်သူနိုင်လဲခရစ်တော်နဲ့သူရဲ့အပေါင်းပေါ်နေနိုင်တယ်ဆိုတာတွေ့ရတယ်ဟုတ်ပြီဒုတိယတစ်ခုသွားရအောင်ဒုတိယသစိတ်အခန်းကြီး6ငယ်3ကနေ4ဒုတိယသစိတ်ကိုဖွင့်တဲ့အခါတဲ့ဒုတိယသတ္တဝါကလာ၍ကြည့်လို့ဆိုပြီးတော့ငါ့ကိုကြားတယ်ငါကြားတယ်တဲ့သူကမြင်းမီသစီးထွက်တယ်တဲ့စီးတော်သူကငိန်ဝချင်းကိုမြေကြီးကရုပ်သိမ်းခြင်းက၎င်းမြေကြီးသားတို့ကိုအချင်းချင်းအတေတက်စေခြင်းက၎င်းအခွင့်ရ၏သူ၌ဓာကြီးကိုပြီးတော်မူ၏ဒီဟာကိုကျွန်တော်တို့မှတ်မိရဒုတိယသစိတ်တော်ကဘာရီပါတယ်လဲမြင်းမီသစီးထွက်လာတယ်ပြီးတော့အဲ့ဒီစီးတော်သူကငိန်ဝချင်းကိုမြေကြီးကရုပ်သိမ်းလိုက်တယ်ရုပ်သိမ်းခြင်းက၎င်းမြေကြီးသားတို့ကိုအချင်းချင်းတက်စေခြင်းက၎င်းသူ့မှာအခွင့်ရှိတယ်သူကတတ်တာမဟုတ်ဘူးသူကအဲ့ဒီအချင်းချင်းချင်းတတ်တည်ဖို့အတွက်သူကအခွင့်ရတာသူကဒီဟာလောက်ခွင့်ရှိတာပြီးတော့ငိန်ဝချင်းကိုမြေကြီးကရုပ်သိမ်းတယ်ခုနကမြင်းဖြူခက်မှာဧဝံဂေလိတရားရောက်လာတော့ငိန်ဝချင်းရောက်လာတယ်ဒါပေမဲ့အဲ့ဒီငိန်ဝချင်းကိုပြန်ပြီးတော့ရုပ်သိမ်းတယ်တနည်းအားဖြင့်အကုန်လုံးရုပ်သိမ်းတာတော့မဟုတ်ဘူးဒါပေမဲ့ငိန်ဝချင်းကုန်သွားတယ်ဘာဖြစ်လို့ကုန်တာလဲဧဝံဂေလိရောက်လာတဲ့အခါမှာပြဿနာအကုန်လုံးကုန်သွားတာပေါ့ပြဿနာဆလာတာဖြစ်တယ်ဧဝံဂေလိကဖယားကမုန်းတဲ့အရာဖြစ်တယ်ဘာ sorry စာတန်ကမုန်းတဲ့အရာဖြစ်တယ်ဖယားတင်ပြတဲ့အရာဖြစ်တဲ့ကြောင့်စာတန်ကမုန်းတယ်ဘာကြောင့်လဲဆိုတော့ဖယားကလူတွေကိုကယ်တင်ခြင်းပေးတဲ့ဟာလူတွေရဲ့အသက်တာကိုပြောင်းလဲစေတဲ့ဟာဖြစ်တဲ့ကြောင့်ဒီငိန်ဝချင်းချမ်းသာငါပေးသောငိန်သက်ချင်းကလူတွေပေးတဲ့ဟာနဲ့မတူဘူးအဲ့ဒီငိန်လို့ခရစ်တော်ပြောခဲ့တဲ့ငိန်သက်ချင်းကလူတွေရလာတဲ့အခါမှာစာတန်ရဲ့အလိုကိုမဆောက်တော့အဲ့ဒီအခါကျစာတန်ကအဲ့ဒီလူတွေကိုတိုက်ခိုက်တော့တာပဲဖြစ်တယ်အဲ့ဒီကြောင့်အဲ့ဒီငိန်ဝချင်းကပြန်ပြီးရုပ်သိမ်းခံရတယ်ဘာကြောင့်လဲဖယားလူတွေကိုတပားလူတွေကတိုက်ခိုက်လို့ဖြစ်တယ်မြေကြီးကနေရုပ်သိမ်းတယ်ပြီးတော့ခရစ်တော်ကဘာပြောဘူးတယ်လဲเนาะဒီမှာဓာကြီးဆိုတဲ့ဟာနဲ့အချင်းချင်းတတ်တယ်ဆိုတဲ့စကားလုံးလဲခဏနေကျွန်တော်ရှင်းပြမယ်မဿဲခိုင်း30ငယ်34ရက်နေ36တဲမှာမြေကြီးပေါ်တော့ငိန်တဲ့ချင်းကိုစေလို့အံ့သောငါငါလာဒီဥမထင်ကြနဲ့တဲ့ငိန်တဲ့ချင်းကိုစေလို့အံ့သောငါငါလာဒီမဟုတ်ဓာကိုစေလို့အံ့သောငါငါလာတယ်တဲ့ခုနဓာကြီးကြီးရှိတယ်လို့ပြောတာဒုတိယမြင်းနီကဘာကိုပြောရလဲဆိုတဲ့အခါမှာဒီဥကြမြင်းနီခက်မှာညီတယ်ဆိုတဲ့စကားလုံးကသွေးကိုပုံဆောင်တာဖြစ်တယ်เนาะညီချင်းချင်းချင်းညီတာသွေးကိုပုံဆောင်တာဖြစ်တယ်ဟုတ်ပြီဒီတော့သူ့ရဲ့ခက်မှာသွေးစီးခြင်းအကြောင်းရှိတယ်အဲ့ဒီအတွက်ကြောင့်ငိန်တဲ့ချင်းမရှိတော့ခရစ်တော်ကလည်းပြောတယ်ငါငိန်တဲ့ချင်းကိုလွတ်ဖို့လာတာမဟုတ်ဘူးတဲ့ဓာတ်ကိုလွတ်ဖို့လာတာဖြစ်တယ်လို့ပြောတယ်ဆိုတော့ဧဝံဂေလိတရားသွားတာနဲ့တပြိုင်တည်းဓာတ်လည်းရောက်လာတာဖြစ်တယ်အိမ်ထဲမှာအဘနဲ့သားအမိနဲ့သမီးယောက်ခမနဲ့ချွေးမအချင်းချင်း क्वे ပြစေခြင်းကငါလာသည်ခုနကလည်းပြောတယ်အချင်းချင်း क्वे ပြတယ်ချင်းချင်းတဖြစ်ကြတယ်ဆိုတော့ကျွန်တော်ကြည့်တဲ့အခါမှာဧဝံဂေလိတရားရောက်လာတာနဲ့အမြတပြိုင်တည်းဒီတပ်ဖြတ်ခြင်းတွေညင်ပါနှိမ့်ဆက်မှုတွေရောက်လာတယ်ကိုအိမ်သူအိမ်သားတို့ဒီလက်ကိုရန်သူဖြစ်ကြလိမ့်မည်လို့ခရစ်တော်ကပြောခဲ့တဲ့စကားတွေကပြည့်စုံလာတာဖြစ်တယ်ဟုတ်ပြီဆိုတော့အခန်းငယ်အဲ့ဒီခုနဟာပဲနည်းနည်းလေးထပ်ကြည့်အောင်မယ်ဆိုရင်ခဏလေးနော်အခန်းငယ်3နဲ့4ကိုကျွန်တော်တခုချန်ထားသလိုပဲဟုတ်ပြီအဲ့ဒီငိန်ဝချင်းကိုမြေကြီးနဲ့ရုပ်သိမ်းခြင်းကအချင်းချင်းတတ်စေတယ်ဆိုတော့ပြောချင်တာဒီကောင်းကင်တမန်ကဓာကြီးပိုင်လို့သူကသွားတတ်တာမဟုတ်ပဲဒီဓာကြီးကပုံဆောင်လဲဆိုတော့ဒီငိန်တချင်းကိုဖျက်ဆီးတာကိုပုံဆောင်တယ်မြင်းနီလို့ပြောတာကသွေးကိုပုံဆောင်တယ်အချင်းချင်းတတ်တယ်ဆိုတော့သူတို့အခြားလူမဟုတ်ဘူး
သူတို့ဟောယုံကြည်သူကြားထဲမှာရှိနေတဲ့လူတွေအချင်းချင်းမိသားစုဝင်ချင်းချင်းကိုပြောနေတာဖြစ်တယ်ဟုတ်ပြီတို့ကျွန်တော်တို့နောက်ထပ်တစ်ခုသွားရအောင်ငါအခင်အခန်းငယ်9နဲ့6တတိယသစိတ်ဆိုတော့တတိယသစိတ်ကိုကြည့်တဲ့အခါမှာဘာဖြစ်လဲဆိုတော့ခုနကဒုတိယသစိတ်မှာကျတော့ဧဝံဂေလိကိုညင်းပယ်တဲ့လူတွေကအသက်ခံရတာမျိုးရှိလာတယ်တတိယသစိတ်ကျတော့ဖွင့်တဲ့အခါမှာတတိယသတော်လာပြီးတော့ကြည့်လို့ဆိုပြီးတော့ငါအချားတယ်တဲ့အဲ့ဒီအခါငါကြည့်တဲ့အခါမှာမြင်းနဲ့သစီးရှိတယ်တဲ့ဟုတ်ပြီအဖြူကနေအနီအနီကနေအနက်ဖြစ်သွားပြီမြင်းစီးသောသူဒီချိန်ခွင်ကိုကင်ထားရဲ့သူ့လက်ထက်မှာချိန်ခွင်ကင်ထားရဲတတော်လေးပါအလယ်၌ကျော်သောတန်ဟုမူကားတဲ့ဒေနာရီတပြားနဲ့ဂျုံဆန်တစ်ခွက်ကိုရိုက်ဤမှုယောဆန်သုံးခွက်ကိုရိုက်ဤစီနဲ့ဇပိရီကိုမပစ်စေနိုင်ဟုဆိုရီငါကြားတယ်တဲ့ချိန်ခွင်ကင်လာတယ်တဲ့ချိန်ခွင်ဆိုတာတော့သူတို့ကိုဟိုချိန်လိုက်တဲ့အခါမှာဒီမှာကျွန်တော်တစ်ချက်ပြပြမယ်နော်ဆိုတော့သူပါကိုချိန်တယ်လဲဆိုသူချိန်ခွင်နဲ့ယူပြီးတော့ဂျုံဆန်တွေမှုယောဆန်တွေသူကတိတိကျကျချိန်တာကိုတွေ့ရတယ်ဘယ်ချိန်မှာချိန်တတ်တယ်လဲနော်ဝိပုယကျမ်းခန်း26ငယ်26ကြည့်မယ်တင်တို့ဤအစာအာဟာရအထောက်အပင့်ကိုငါပယ်ရှားတော့ကမိမတကြိတ်တို့ဒီတင်တို့ဤမုံကိုမီးဖို့တဲ့ပုံနိုင်ဟုတ်ပြီးမှထိုမုံကိုချိန်ပေးတဲ့ဖြင့်တင်တို့ဒီဝါစွာမစားရကြဒီမှာချိန်တဲ့ဆိုတဲ့စကားလုံးကဘာကိုပြောချင်တာလဲဆိုတော့မဝမလင်ဖြစ်နေတဲ့ဘေးဒုက္ခရောက်တဲ့ကာလတနည်းအားဖြင့်အစာအာဟာရခေါင်းပတဲ့ကာလကိုပြောတာဖြစ်တယ်ဆိုတော့အဲ့ဒီလိုအစာအာဟာရခေါင်းပပြီဆိုအရင်တုန်းကဥပမာတပိတ်တာဝယ်ရင်ဟို65ကျပ်သားပဲရှိရင်လည်းပြဿနာတိတ်မရှိဘူးဒါပေမဲ့အစာအာဟာရခေါင်းပါတဲ့ကာလမှာတပိတ်တာလို့ပြောတပိတ်တာအတိရချင်တယ်အဲအကြောင်းချိန်ခွင်ဆိုတဲ့စကားလုံးကသူတို့အစာကခေါင်းပါရောက်ခြင်းကိုအထူးမိမောင်းထုတ်ပြထားတယ်ဒီစကြေလ46မှာတပန်တို့ချင်းလူသားယေရုရှလင်မြို့၌မုန့်အထောက်အပင့်ကိုငါချိုးမိတဲ့မြို့သားတို့ဒီမုန့်ကိုချိန်လက်ဆိုးရင်ရသောစိတ်နဲ့စားရကြမိရေကိုလည်းချင်လက်မိန်မောတွေ့ဝေခြင်းနဲ့တောက်ရကြမိတောက်ရကြပြီတဲ့ဆိုတော့အစာကိုချိန်တာဖြစ်စေရေကိုချိန်တာဖြစ်စေဘာကိုပြောလဲဆိုတော့အစာကခေါင်းပါကျနေတာကိုပြောနေတာဖြစ်တယ်ဆိုတာဒါတမဟောင်းထဲကနေကျွန်တော်တွေ့တာဖြစ်တယ်ဒီတော့ချိန်ခွင်းကိုကျွန်တော်ကြံတဲ့နေရာမှာချိန်တာမဟုတ်ဘဲနဲ့ဒီနေရာမှာသူ့ကိုအစာကခေါင်းပါကျနေတဲ့အစာခက်ခဲတဲ့အချိန်ကိုပေါ်ပြနေတာဖြစ်တဲ့အကြောင်းကိုဒီမှာတွေ့ရတယ်ဟုတ်ပြီဒီတော့မြင်းနဲ့စီးတဲ့လူကချိန်ခွင်းကိုကင်ထားတယ်တတဝါလေးပါအလဲမှာပြောတဲ့အရာကဒေနာရီတပြားဒေနာရီတပြားဆိုတာဘာလောက်လဲယောဟန်ခက်တော့ကမဿဲ20ငယ်နှစ်မှာပြောလဲဆိုတော့သူတို့ဒီတနေ့လင်ဒီနရီတပြားစီပေးမိဟူ၍လှုပ်ဆောင်သောသူတို့နဲ့ဝန်ခံပြီးမှစပြည့်ဥယျာဉ်သို့စေလို့လေတရက်လူတယောက်ရဲ့တရက်လှုပ်စာဖြစ်တယ်ဒီနရီတပြားဆိုတာလူတယောက်ရဲ့တရက်လှုပ်စာဖြစ်တယ်နော်နေစားသမားတွေတရက်လှုပ်စာဖြစ်တယ်ဆိုတော့ဒီနရီတပြားနဲ့ဂျုံဆန်တစ်ခွက်ကိုရည်ရည်တဲ့မူယောဆန်သုံးခွက်ကိုရည်ရည်ဘာလို့ပြောချင်တာလဲဂျုံဆန်တို့မူယောဆန်တို့စီတို့စပြည့်ရည်တို့ဆိုတာကဒါပါလက်စတိုင်းနိုင်ငံမှာရှိတဲ့လူတွေရဲ့အဓိကအခြေခံအစားအစာဖြစ်တယ်ကျွန်တော်တို့မြန်မာနိုင်ငံဆိုရင်တော့အေးပေါ့ဆန်စပါးနဲ့ပဲတို့ပြောင်းတို့ဖြစ်မှာပေါ့ကျွန်တော်တို့အဓိကအစားအစာပေါ့နော်သူတို့စီမာရဲ့အဓိကအစားအစာကဂျုံဖြစ်တယ်ပြီးတော့စီနဲ့စပြည့်ရည်ဖြစ်တယ်ဒါသူတို့ရဲ့အဓိကအစားအစာဖြစ်တယ်ဆိုတော့ဒီမှာပေါ်ပြတဲ့အဓိကအစားအစာတွေကမလုံမလောက်ဖြစ်နေတာကျွန်တော်တို့ရဒေနရီတပြားနဲ့အရင်တုန်းကသူတို့ဂျုံဆန်အခွက်3ခွက်ရတယ်ဒါပေမဲ့အခုတော့ဂျုံဆန်အခွက်3ခွက်မရတော့တစ်ခွက်ပဲရတယ်3ပုံတစ်ပုံပဲရတယ်အဲ့ဒါကြောင့်သူ့အနေနဲ့ဂျုံဆန်ဝယ်ရင်တမိသားစုလုံးစားလို့မလောက်တော့အဲ့ဒါကြောင့်တမိသားစုလုံးစားလို့ရအောင်လို့ဒီဘဝယ်ရဆိုတော့မှုရောဆန်ဝယ်ရတယ်ကျွန်ငယ်ငယ်တော့တတိရတယ်ကျွန်တော်တို့မိသားစုတွေတော့မြန်မာနိုင်ငံတနိုင်ငံလုံးထင်ပါရဲ့ဟိုဘေးအစာငတ်ခေါင်းပါပြီးကြတယ်ကြားတဲ့အခါမှာကလေးမြုပ်မှာဆိုရင်တော့ကျွန်တော်ဆန်ရောင်းတဲ့ဆိုင်တန်းမှာဆန်မရှိဘူး။ဘာရှိလဲဆိုတော့ပြောင်းမှုရောင်းတယ်။အဲပြောင်းမှုကလည်းရိုးရိုးပြောင်းမှုမဟုတ်ထောင်းထားတဲ့ကျွန်တော်ချင်းနေပုံမှာအပြင်ပြောင်းမှုထောင်းထားတဲ့အစားတယ်။အဲတော့ကရောင်းတဲ့ပြောင်းမှုတကယ်ကိုနော်ဟိုအခွန်နဲ့အော်ပြောချင်တာအရင်နဲ့အကုန်လုံးပါတဲ့ဟာပေါ့နော်။မထောင်းရသေးတဲ့ဟာစကားမချရသေးတဲ့ဟာပေါ့နော်။အဲ့ဒီအဖတ်ကြီးကိုကြောင်းထားတာဖြစ်တယ်အဲ့ဒါကိုကျွန်တော်တို့စားရတယ်အရန်စားလို့ကောင်းတယ်ပြန်စင်းစားကြည့်တာခုစားရတော့စားလို့ကောင်းပါမဟုတ်ချင်းပြဒါပေမဲ့အဲ့ဒီချိန်တုန်းကထမင်းဆန်မရှိတဲ့အခါကျတော့အဲ့ဒါပဲစားရတော့လူကဘယ်လိုလဲမသိဘူးလူကမရှိမှန်းသိလားငတ်လာတယ်လို့ပဲအဲ့ဒီတော့အဲ့ဒီဟာစားလို့အရန်ကောင်းတယ်ဆိုတော့တွေ့ရတယ်ဆိုတော့သူတို့လည်းအဲ့လိုပဲဂျုံဆန်မစားနိုင်တော့မှုရောဆန်ပို့ပြီးတော့ဈေးတက်တာတယ်ပို့ပြီးတော့ဟိုစားလို့မကောင်းဘောနော်ဒါပေမဲ့အစာငတ်ခေါင်းပါကြတဲ့အခါကျတမိသားစုလုံးစားရတော့အောင်လို့မှုရောဆန်၃ခွက်ကိုဝယ်ရတယ်တဲ့အရင်တုန်းကတော့ဒင်းသရီတပြားနဲ့ဆိုရင်သူတို့ဂျုံဆန်၃ခွက်ရရမယ်အခုတော့မရတော့စီနဲ့စပိရီကိုမပြတ်စေနဲ့လို့ပြောတဲ့အခါကျတော့သူတို့
ဒီဆန်တော့ခက်တယ်စီနဲ့စပည့်ရေသူတို့အတွက်တိတ်မခက်ဘူးဆိုတာကျွန်တော်တွေ့ရတယ်ဆိုတော့စီနဲ့စပည့်ရဘာကိုပုံဆောင်တာလဲစီဆိုတာကဝိညာဉ်တော်ကိုပုံဆောင်တာဖြစ်တယ်တမန်ကျစာစီလို့ပြောရင်ပေါ့နော်စပည့်ရေဆိုတာခရစ်တော်ရဲ့ကယ်တင်ခြင်းကိုပုံဆောင်တာဖြစ်တယ်ခရစ်တော်ရဲ့ကယ်တင်ခြင်းနဲ့တန်ရှင်တော်ရင်တော့မပြတ်ဘူးဒါပေမဲ့သူတို့အစာသီးဟူသောမုံကတော့ပြတ်နေတယ်โอเคကျွန်တော်နည်းနည်းရောကြော်ပြီးတော့ပြောမိနေပြီလားမသိဘူးဆိုတော့ဒီမှာမှုရောဆန်ဖြစ်တဲ့ဂျုံဆန်ဖြစ်စေဒါတွေကဘာကိုပြောလဲဆိုတော့ခရစ်တော်ကငါလောကရဲ့အသက်မုံဖြစ်တယ်လို့ပြောတယ်ပြီးတော့မတ်သဲထဲမှာသူပါရှင်းပြဘူးလဲဆိုတော့နော်ဒီဖျားသခင်ရဲ့နှုတ်ကပတ်တော်မျိုးစိတ်နဲ့တူတယ်တနည်းအားဖြင့်ဆန်နဲ့တူတယ်ပေါ့နော်အဲ့ဒါကိုပြောတယ်ဆိုတော့သူတို့ကပြက်နေတာကနှုတ်ကပတ်တော်ပြက်နေတာဖြစ်တယ်နှုတ်ကပတ်တော်မလုံလောက်ဘူးဒါပေမဲ့ကယ်တင်ခြင်းနဲ့တန်ရှင်တော်ဝိညာဉ်တော်သူတို့မှမပြက်ဘူးဆိုတာတော့ကျွန်တော်တွေ့ရတယ်ဟုတ်ပြီโอเคစရုပ်ထသစိတ်ကိုသွားမယ်စရုပ်ထသစိတ်အဲ့ဒီသစိတ်ကိုဖွင့်တဲ့အခါမှာတဲ့ခဏလေးကျွန်တော်ခုနပြောတဲ့အထက်မှာကြံခဲ့တဲ့ဟာမျိုးရှိလားမသိဘူးကျွန်တော်ချက်ချက်ကြည့်လိုက်မယ်ဟုတ်ပြီမရှိဘူးဟုတ်ပြီနော်ဆိုတော့သူတို့အနေနဲ့နှုတ်ကပတ်တော်ပြက်တယ်အဲ့ဒီခက်ကာလမှာ obviously ခက်ကာလပဲခက်ကာလလဲဆိုတဲ့အခါမှာဒါကယောမရရဲ့ကြီးဆိုးတဲ့ကာလဖြစ်တယ်โอเคပတိယကခရိယံယောမတွေကြီးလာတဲ့ကာလဖြစ်တယ်အဲ့ဒီကြောင့်အဲ့ဒီကာလမှာတန်းစာမရှိဘူးဒါပေမဲ့ကယ်တင်ခြင်းနဲ့တန်ရှင်တော်ဝိညာဉ်တော် available ဖြစ်နေသေးတယ်ပေါ့နော်ဟုတ်ပြီနောက်ထပ်တစ်ခုသွားရအောင်အဲ့ဒီနောက်ထပ်တစ်ခုကတော့ဇရုထသစိတ်တော်ဖြစ်တယ်ဇရုထသစိတ်ကိုဖွင့်တဲ့အခါမှာဇရုထတတဝါကလာပြီးတော့လာ၍ကြည်လောဟုဆိုရီကိုငါကြားတယ်တထိုခါငါကြည်လေမြင်းမွဲသစီရှိဒီမှာမြင်းမွဲဆိုတဲ့စကားလုံးကသူ့ရဲ့မူရင်းစကားလုံးမှာနော် Caloros ဆိုတဲ့စကားလုံးသုံးထားတယ် Caloros ဆိုတာကများသောအားဖြင့်သူတို့ဟိုခမွဲမွဲဒါမှမဟုတ်ဘယ်လိုလဲဘယ်လိုပြောမလဲဆိုတော့အသေးကောင်ရဲ့အယောင်ကိုပြောတဲ့နေရာမှာဒီစကားလုံးသုံးထားတွေ့ရတယ်။သူမှရှင်တန်တဲ့လက္ခဏာမရှိတာကိုပြောနေတာဖြစ်တယ်။ဟုတ်ပြီ။ခုနကမြင်းကအဖြူကနေအနီအနီကနေအနက်အနက်ကနေအမွဲရောက်ဖြစ်သွားတယ်။မြင်းရဲ့အယောင်ကကျကျသွားတယ်။ဧဝံဂေလိဝင်ကနှုံးလဲကျသွားတယ်။ဧဝံဂေလိကပထမကဖြူရောက်အောင်နိုင်တယ်။ပြီးတော့အသွေးထွက်လာတယ်။ပြီးတော့အမဲရောက်ဖြစ်လာတယ်။ဧဝံဂေလိမဝင်ကတလောက်ဖြစ်သွားပြီ။ပြီးတော့မြင်းမွဲအောင်တေတောင်တေသွားပြီဆိုတဲ့အခြေအနေလေးတွေ့ရတယ်။ဟုတ်ပြီနော်။ဆိုတော့မြင်းစည်းသောသူဒီမရဏဟူသောအမိရှိ။မရဏနိုင်ငံဒီထိုသူနောက်တော့လိုက်လေဤတဲ့။မရဏဆိုတာတေခြင်းကိုပြောတာဖြစ်တယ်။ကျွန်တော်ရိုးရိုးစကားနဲ့ပြောမယ်ဆိုမြင်းစည်းသောသူဒီတဲ့။တေခြင်းတရားဟူသောအမိရှိဤတဲ့။ပြီးတော့တင်းချိုင်းကုန်းဒီထိုသူဤနောက်တော့လိုက်လေဤလို့ရေးရမှာဖြစ်တယ်။ဒါမှမဟုတ်တင်းချိုင်းဒီပေါ့နော်။တင်းချိုင်းကုန်းဆိုတာတင်းချိုင်းပေါ့မကုန်းနဲ့လည်းရမယ်။ဟုတ်တယ်။ဆိုတော့မြင်းစည်းသောသူကမရဏဆိုတဲ့အမိရှိတယ်လို့ပြောတဲ့ခါကျတော့သူ့ကိုတင်စားထားတာဖြစ်တယ်။သူကသေခြင်းတရားကိုပို့ဆောင်တယ်ဒီမြင်းပွဲကမြင်းပွဲကကြီးလိုက်ရင်သေခြင်းတရားပဲသူကကြီးလိုက်တာနဲ့တေတဲ့ရုပ်ကိုပေါက်တာအတူပါရုပ်မသားရုပ်ပေါက်တယ်ပေါ့နော်သူဒီတဲ့မြင်းကြီးလေးမြင်းကြီးလေးစိတ်တစ်စိတ်ကိုအစိုးရ၍ဒါပေမွတ်တိတ်ခြင်းပေနာ၍သိမ့်ပေမြေသားရဲ့ဘေးအဖြစ်တပ်ပိုင်တော့ခွင့်ကိုရ၏မြင်းကြီးလေးစိတ်တစ်စိတ်ဒီမှာကျေးဇူးတော်ကြောင့်ဧဝံဂေလိကထိုးစင်းသွားတယ်။မြင်းမွဲကြီးရောက်လာတဲ့အခါမှာသူဟာတေချင်းနဲ့ဆိုင်တဲ့တင်းကြိုင်နဲ့ဆိုင်တဲ့ဆင့်ထီရောက်သွားတယ်။ဒါပေမဲ့ကျေးဇူးတော်ကြောင့်ဒီမှာကတကဘာလုံးတော့မဟုတ်ဘူး။မြင်းကြီးရဲ့လေးပုံတစ်ပုံပဲသူကအဲ့လိုဖြစ်တယ်။ဆိုတော့ကျန်တဲ့ဒေတာတွေမှာတော့ဧဝံဂေလိအခြေအနေကကောင်းပုံရပါတယ်။ဒါပေမဲ့လေးပုံတစ်ပုံလေးစိတ်တစ်စိတ်ကကြတော့အဲ့လိုမျိုးဖြစ်တယ်။ဒီမှာဒါဗိမုတ်တိတ်ချင်းပေနာဘေးမိသားရဲ့ဘေးဆိုတဲ့ဘေးလေးဘေးတွေ့ရတယ်။ဒီဘေးလေးဘေးအားဖြင့်သူကတပ်ပိုင်ခွင့်ရှိတယ်။ဟုတ်ပြီ။ဒါတွေကဘာတွေပုံဆောင်တာလဲပေါ့နော်ဆိုတော့ကျွန်တော်တို့တစ်ချက်ကျွန်တော်ကြည့်ရအောင်မရဏနဲ့မရဏနိုင်ငံဆိုတော့ဒီဧဝံဂေလိမဟောတဲ့အခါမှာမရဏနဲ့မရဏနိုင်ငံကကြီးစိုးလာတယ်ပြောချင်တာသေခြင်းတရားပျက်စီးခြင်းတရားကြီးစိုးလာတယ်ဒါပေမဲ့ဒီပုဂ္ဂိုလ်တစ်စုံတစ်ယောက်ကယေရှုခရစ်ကိုဆက်လက်ယုံကြည်အောင်မယ်ဆိုရင်အဲ့ဒီသေခြင်းတရားနဲ့သင်ချိုင်းကသူ့ကိုထိတ်ချုပ်လို့မရဒီကနေ့သင်တဲ့ကျွန်တော်ရဲ့ယုံကြည်ခြင်းလဲထိုနည်းတကောင်ပဲဖြစ်တယ်ယေရှုကဘာပြောလဲငါဒီထမြောက်ခြင်းကြောင့်တက်ရှင်ခြင်းကြောင့်ပင်ငါ့ကိုယုံကြည်တော်သူဒီတေလီတော်လေးရှင်လိမ့်မယ်လို့ပြောထားတယ်အလားတူပဲခရစ်တော်ကပြရိတ်တဲ့စစ်ထဲမှာဗာပြောလဲဆိုတော့အသက်ရှင်တော်သူလည်းဖြစ်တယ်တဲ့ယေရှုသူ့ကိုယ်သူမိတ်ဆက်တာငါဒီရင်သေးကြီးဖြစ်ဖြစ်ကဘာအဆက်ဆက်အသက်နဲ့ပြည့်ဆိုရင်မရဏနဲ့မရဏနိုင်ငံကိုလည်းငါအစိုးရဤလို့ပြောတယ်ဆိုတော့အရင်သေးတယ်တဲ့သူပြောချင်တာခရစ်တော်ကသေခဲ့ဘူးတဲ့ဒါပေမဲ့သူကကဘာအသက်ဆက်ဆက်အသက်နဲ့ပြည့်ဆိုတယ်မရဏနဲ့မရဏနိုင်ငံလို့ပြောခဲ့ဆိုသေခြင်းတရားနဲ့သေချိုင်းကိုလည်းသူနိုင်တယ်လို့ပြောတယ်ဆိုတော့လူတိုင်းကြောက်နေတယ်သေခြင်းတရားကိုသူနိုင်တယ်အဲ့ဒီလိုလူတွေသူ့ကိုယုံကြည်တော်သူတွေကအဲ့ဒီသေခြင်းတရားကိုအောင်နိုင်ပါလိမ့်မယ်လို့ဒီမှာပြောခြင်းဖြစ်ပါတယ်ဒီတော့ကျွန်တော်တို့နဲ့ခရစ်တော်ကဒီသေခြင်းတရားအောင်နိုင်ပြီဖြစ်တဲ့အတွက်ကြောင့်ခရစ်တော်ဟာသေခြင်းတရားနဲ့ပတ်သက်လိုက်တော့ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ခရစ်တော်ကိုပိုင်ဆိုင်ဖို့အင်မတန်အရေးကြီးတဲ့အကြောင်းဖော်ပြထားတာဖြစ်တယ်ဟုတ်ပြီမြင်းစည်းသူလည်းသူရဲ့ကောင်း၄ယောက်ရဲ့အနက်တိတ်ပဲကိုအနေငယ်ကြည့်မယ်
နှမျိုးနဲ့ဘာသာပြန်မယ်နှမျိုးနဲ့ဘာသာပြန်မယ်ဆိုတော့နှမျိုးနဲ့ဥပမာကြည့်ပြီးတော့ကျွန်တော်ကြည့်အောင်ပထမတစ်ခုကဓမ္မဟောင်းကျမ်းမှာရှိတဲ့ဘုရားသခင်ရဲ့ဤသီလလူတို့ကြားမှာပရိညာဆက်ဆံရေးကိုတွေ့ရမယ်ဒုတိယတစ်ချက်ကတော့တန်လွင်တောင်ပေါ်မှာဟောတဲ့နောက်ဆုံးသောကာလနဲ့ဆိုင်တဲ့ဒေသနာတော်အကြောင်းနဲ့ခိုင်းနိုင်ပြီးတော့ကျွန်တော်ကြည့်မှာဖြစ်တယ်ဆိုတော့ပထမတစ်ခုကိုကျွန်တော်ကြည့်အောင်ခက်တွတ်တွတ်လေးတော့ပါမယ်နော်ဆိုတော့ဟုတ်ပြီသူဒီတဲ့မြေကြီးလေးစိတ်သိတ်ကိုဆိုရ၍ဒါဘေးမွတ်တိတ်ပေနာ၍တေဘေးမြေသားပေမြေသားရဲ့ပေသာသဖြင့်တွေ့ရတယ်လို့ပြောတယ်ဟုတ်ပြီဒီမှာပထမဆုံးအနေနဲ့ဓမ္မဟောင်းထဲမှာဘုရားသခင်ကသူ့လူတွေကိုနော်ကယ်တင်တဲ့အခါမှာအမြဲတမ်းဘာနဲ့တွားပြီးတော့ပြောတယ်လဲဆိုတဲ့အခါမှာသူကဟိုနှစ်ဖက်ပြုတ်တဲ့ပရိငင်နဲ့ပြုတ်လို့လို့ရှိတယ်ဘုရားသူ့လူတွေကိုကယ်တင်ဆိုနှစ်ဖက်ပြုတ်တဲ့ပရိငင်ပြုတ်ပြပြည့်ပြည့်ချက်ဆက်ကိုငွေ9နဲ့6မှာငါပရိငင်ကိုစောင့်ရှောက်လေချားတော့လူမျိုးတကာတို့ထက်တင်တို့တွေငါပိုင်ထိုက်တော့ဘန္တာဖြစ်ရလိမ့်မည်နင်တို့စောင့်ရှောက်ရင်ငါနင်တို့ရဲ့ဘန္တာဖြစ်မယ်မြေကြီးရှိသည်မြနင်တို့ရဲ့ငါရဲ့ဥစ္စာဖြစ်တဲ့နင်တို့ကအဲ့ဒီမင်းစည်းစိမ်ရှိသောယေဘုဟိမျိုးဖြစ်တဲ့တန်ရှင်သောလူမျိုးဖြစ်ရမယ်ဆိုပြီးတော့သူတို့ကောင်းကြီးပေးချိန်ချိန်ဆိုတယ်ပေါ့နော်ဒါပေမဲ့သူတို့လိုက်နိုင်တယ်လားဆိုတော့မလိုက်နိုင်ဘူးမလိုက်နိုင်တဲ့အခါကျတော့ဘာပြည့်ဝင်သလဲဆိုတဲ့အခါမှာနင်တို့တောင်မလိုက်ရင်တော့တရားဟောကြားခိုင်း28မှာသူတို့လိုက်နိုင်ဘယ်လိုဘယ်လိုဖြစ်မယ်မလိုက်နိုင်ဘူးလို့ပြောဖြစ်မယ်လို့ရေးတယ်လို့ပဲဝိပ္ပယကျမ်းထဲမှာလည်းရေးထားတယ်သူမလိုက်နိုင်ခဲ့ဝိပ္ပယကျမ်းခိုင်း26ငယ်27ကနေ26ထဲမှာကျွန်တော်အကုန်လုံးမဖတ်တော့ဘူးနော်အချိန်ကြည်ချင်းအဖြစ်ဆိုတော့27မှာဗာပြောဆိုတော့ဖြစ်စည်းလက်တင်တို့ကိုနဲစေခြင်းငါတဲ့တားရဲမြောက်ငါစေလို့တဖြစ်ဖယားကဗာဘူးလို့ဖြစ်စေအစီရီးယားဖြစ်စေခိုင်းပြီးတော့ဤဒီလာတွေကိုနော်သွားပြီးတော့နေနင်းခိုင်းတယ်။ဘာဖြစ်လို့နေနင်းခိုင်းလဲဆိုတော့ဤသေးလာလူတွေဖျားစကားကိုနားမထောင်တော့ပြီးတော့ရုပ်ထုတွေကိုးကွယ်တယ်။ဖျားကငါစကားနားထောင်ရင် तू ကကောင်းကြီးပြိမယ်လို့ပြောတာ။ तू စကားနားမထောင်တဲ့အခါကျတော့သူတို့ကိုချိန်ဆတယ်။ဘယ်လိုချိန်ဆချိန်စာမျိုးတိုက်တယ်လဲဆိုတဲ့အခါမှာသူတို့ဖျားစကားနားမထောင်တဲ့အခါကျတော့သူတို့ကိုသူများတွေကလာတိတ်ပိုက်တယ်။ပြီးတော့သူတို့ကဂျုံဖြစ်သွားတယ်။ပြီးတော့သူတို့ကသူများဓာတ်နဲ့တေးရတယ်။ပြီးတော့သူတို့မြုပ်ရွာတွေမှာသူတို့စင်းစင်းရဲရဲနေရတယ်ပြီးတော့တားရဲတွေတောင်မှလာပြီးတော့သူတို့လာကြိုက်တယ်ဆိုတော့တွေ့ရတယ်အဲ့ဒီကြောင့်ဒီမှာဝက်ပြအကျန်းထဲမှာ26ထဲမှာပါပြောလဲအဲ့လိုနားမထောင်တဲ့လူတွေအပြစ်ပေးတဲ့အခါမှာတဲ့နော်ဟိုခံရတဲ့ဟာတွေကိုရေးထားတယ်ဆိုတော့ပထမကသူတားရဲလို့ရေးထားတယ်ဒုတိယကြည့်ရအောင်ငယ်25မှာနော်ငါ့ပရိညင်ဖက်နိုင်နေရွေးတဲ့တရားစီရင်တော့ဒါဘေးကိုတင်းတို့ပေါ်မှာငါတက်ရောက်စေပြီတဲ့ပရိညင်တဖက်နိုင်နေရွေးသူ့ပရိညင်ကိုမဆောင်လျှောက်တဲ့အခါကျတော့ဒါဘေးကြုံတွေ့ရမယ်တဲ့တင်းတို့ဒီမြုပ်ထဲတဲ့စုဝေးတော့ကာလနာဘေးကိုဆေလွရွေးလို့ပြောတယ်ကာလနာဘေးဆိုတော့ဤဘာဘူးလုံးကတိမ့်ပိုက်သွားတဲ့အခါမှာကြံခဲ့တဲ့လူတချို့အနှဲငယ်ပဲရှိတယ်အများစုကဒါနဲ့တတ်ခံရတဲ့အခါကျတော့သူတို့အသေးကောင်းနေမြုပ်ထဲမှာရှိနေပြီလို့နေမယ်ဘယ်သူကအကုန်လုံးရှင်းနိုင်မလဲမရှင်းနိုင်ဘူးပုတ်နေတာပဲပုတ်တဲ့အခါကျတော့ဒါကအနာရောဂါကိုဖြစ်စေတယ်ပြီးတော့ဒါဘေးကြုံတဲ့နာယောဂပီးကြုံတယ်ပြီးတော့နောက်ဆုံးတစ်ခုအနေနဲ့အစာဟရတောက်အထောက်ပင့်ကိုငါပယ်ရှားတော့အခါတဲ့မိမတကြိတ်တို့ဒီတင်တို့ကြီးမုံကိုမီးပူတပူနိုင်ပုတ်ပြီးမထိုးမုံကိုချိန်ပေးတဲ့ဖြင့်တင်တို့တွေဝါဆောင်မစားကြတတိယစရုထတကူကတော့အစာငတ်ခေါင်းပါခြင်းပဲဖြစ်ပါဆိုတော့ဤသေးလလူတွေကိုအစိရိယပဲခေါ်သွားဂျူးတွေကိုဘာဘူးလုံးကပဲခေါ်သွားသူတို့ကြံခဲ့တဲ့မြုပ်ကမြုပ်ပြက်ကြီးဖြစ်သွားတယ်အဲ့ဒီမှာအစာဟားရတာလည်းမရှိဘူးကာလနာဘေးလည်းကြာရောက်တယ်ဒါဘေးကတော့ကြာပြီးသားဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ဒီအချက်တွေကဓမ္မဟောင်းထဲမှာဖယားကသူ့လူတွေနဲ့ပရိရင်ပြုတ်တဲ့အခါမှာဒီအချက်တွေကိုသူကပေးထားတယ်ပေးထားပြီးတော့တကယ်လို့သူတို့ဖက်ကနေပရိရင်ဖောက်ဖြတ်မယ်ဆိုရင်ဘုရားသခင်အဲ့ဒီဘေးဒဏ်၄မျိုးနဲ့ဆုံးဖြတ်တာတွေ့ရတယ်ဆိုတော့ပြည်6ငယ်ရှိကိုတခါပြန်ပြီးတော့စဉ်းစားစေချင်တယ်တကယ်လို့မြတ်သူတို့အနေနဲ့မြေကြီးရဲ့လေးစိတ်တစ်စိတ်ကိုအစိုးရပြီးတော့ဒါဘေးမွတ်သိခြင်းမေနာဘေးမြေသားရဲ့ဘေးစတဲ့အရာနဲ့တပ်ပိုက်တော့ခွင့်တနည်းအားဖြင့်ဒီဟာတွေကိုလုတ်ပိုက်ခွင့်ရှိတာကိုကျွန်တော်တွေ့ရတယ်ဆိုတော့အချက်၄ချက်တွေ့ရတယ်ဆိုဒီချိန်စာထဲမှာအချက်၄ချက်ပါသလားရေစကြည်လကရောဒီအကြောင်းကိုဘယ်လိုပြောသလဲရေစကြည်လခိုင်း26ငယ်27ထဲမှာနော်လူနဲ့တရိစ္ဆာန်တို့ပဲဖြတ်ခြင်းငါတဲ့ဒါဘေးမွတ်သိဘေးဖြစ်စည်းတတ်တော့တားရဲ့ဘေးနဲ့ကာလဘေးတိဟုသောအလွန်ဆိုးသောဘေးလေးပါဆိုပြီးတော့နော်သူကရေးထားတယ်အလွန်ဆိုးသောဘေးလေးပါဆိုပြီးရေးထားတယ်ယေရမိ15:3ထဲမှာလည်းနော်ဟောဖြစ်စည်းတတ်သောဘေးလေးပါဆိုပြီးတော့ရေးထားတာကျွန်တော်တွေ့ရတယ်ဆိုတော့ဒီရေစကြေလာထဲမှာဖြစ်စေပြီးတော့ယေရမိထဲမှာဖြစ်စေတဲ့ဘေးလေးပါလေးမျိုးတော့ခုနကျွန်တော်ရေးလိုက်တာမဟုတ်ဘူးဇခရစ်ထဲမှာလည်းပါတယ်ပေါ့နော်အဲ့ဒီထဲမှာတော့ဘေးမပါဒါပေမဲ့တဘောတရားကိုပြောပြတာသူရဲ့နောက်ကြောင်းကအဲ့မှာရှိနေတယ်ဆိုတော့တွေ့ရတယ်ဟုတ်ပြီဒီတော့ဒီဘေးလေးပါရဲ့အကြောင်းကိုကျွန်တော်ကြည့်တဲ့အခါမှာဘုရားသခင်ကသူ့ရဲ့ပရိညင်ဖောက်ဖြတ်တော်သူကိုဒီဘေးလေးပါနဲ့ပြုကြုံစေတယ်ဘုရားကြုံစေတဲ့ရည်ရွယ်ချက်ကပါလဲဆိုတော့သူတို့ဟိုနောင်သားရပြီးတော့ပြန်လာဖို့ဘုရားမျှော်လင့်တာဖြစ်တယ်တနည်းအားဖြင့်ဘုရားကသူ့ရဲ့ချစ်တော်သူကိုရိုက်တတ်တဲ့အခါမှာသ
တင့်ကိုခက်ခဲအောင်လုပ်တဲ့အခါမှာဘုရားတင့်ကိုမချစ်တာမဟုတ်ဘူးဘုရားတင့်ကိုချစ်လို့တဲ့အတွက်ကြောင့်တင်ပြောင်းလဲအောင်လို့သူလုပ်တာဖြစ်တယ်ဒါပေမဲ့ဝမ်းနေစရာကောင်းတာတော့မပြောင်းလဲတဲ့ပြင်ဆက်ပြီးတော့လုပ်နေတယ်မိုက်နေတဲ့လူတွေအများကြီးရှိတယ်သူတို့ရဲ့အပြစ်ကိုခွင့်လွှတ်ဖို့ဘုရားကအာမခံပေးထားတယ်ဒါပေမဲ့လူတချို့ကအဲ့ဒီအပြစ်လွတ်ခြင်းကိုတိတ်ပြီးတော့သဘောမကျအောင်တိတ်ပြီးတော့အဲ့လောက်ကြီးစိတ်မဝင်စားဘူးဆိုတော့ဝမ်းနေစရာတွေ့ရတယ်ဟုတ်ပြီဆိုတော့ကျွန်တော်တို့ဒီထဲမှာခုနထဲမှာကျွန်တော်တစ်ချက်ဒီမတဲထဲကမသွားခင်လေးမှာဟုတ်ပြီ15မိနစ်လောက်တော့ရှိသေးဆိုတော့ဘုရားကအစီရီယာကိုတော်လကောင်ဘာဘူးလုံးကိုတော်လကောင်နားမထောင်တဲ့ဤသေးလာတွေကိုဆုံးမဖို့အသုံးပြုတယ်ဒါပေမဲ့ဒီလူတွေကဆုံးမတဲ့အခါမှာတအားရက်ဆက်လွန်ပြီးဆိုရင်ဘုရားသခင်ကအဲ့ဒီဆုံးမတဲ့လူတွေတခါပြန်ပြီးဆုံးမတတ်တယ်ဆိုတာတွေ့ရတယ်ဟုတ်ပြီအဲ့ဒီတော့ကျွန်တော်တော့ဒါစိတ်လေးခုပထမလေးခုကတော့ဘုရားသခင်ကသူ့ရဲ့လူတွေကိုဘယ်လိုထိမ့်သိမ့်တယ်လဲဆိုတော့လမ်းမှန်နဲ့ထိမ့်သိမ့်တဲ့နေကိုတွေ့ရတယ်။ခန်းငယ်9မှာတော့ဘုရားသခင်ကဘုရားသခင်ရဲ့လူတွေနဲ့လူတွေဟာအသက်ခံရတယ်။အဲ့ဒီယန္တူတွေအသက်ခံရတဲ့အကြောင်းကိုအခန်းဒါစိတ်9ခုမြောက်မှာတွေ့ရတယ်။6ကနေခွန်မှာတော့ဘုရားသခင်ကသူ့လူတွေကိုပြန်ပြီးတော့ကဲတင်ဖို့တနည်းအားဖြင့်တရားစီရင်ဖို့အတွက်လာတာကျွန်တော်တို့တွေ့ရပါတယ်ဟုတ်ပြီဒီတော့ကျွန်တော်တို့ဒီအသင်းတော်ရဲ့အတွေ့အကြုံတစ်ခါပြန်စဉ်းစားမယ်အသင်းတော်ဟာပန်တီကုတ်တေပွဲနေ့ကနေခရစ်တော်ကြွလာတဲ့အထိဆက်တိုက်ပြီးဖြစ်သွားတယ်အဲ့ဒီအသင်းတော်ကနေကြုံတွေ့နေရတဲ့အကြောင်းအရာတွေထဲမှာဘုရားသခင်ရဲ့သခင်ယေရှုရဲ့ပလင်တော်ကိုဝင်ငှခြင်းနဲ့ခံရတယ်ဒါပေမဲ့ဝမ်းနည်းစရာကောင်းတာအသင်းတော်ကဖျားစကားတိုင်းအသက်မရှင်လာတော့အသက်မရှင်လာတဲ့အခါကျသူတို့ဘေးအမျိုးမျိုးတွေ့ရတယ်အဲ့ဒီဘေးထက်မှာဒီလေးဘေးကိုဓမဟောင်းထဲကနေယူပြီးတော့ကျွန်တော်တို့ကိုတင်ပြပေးသွားတာဖြစ်တယ်အဲ့ဒါသူတို့အနေနဲ့အဲ့ဒီတခြားသူတို့အနေနဲ့ဘေးတွေကြုံတွေ့ရမယ့်အကြောင်းပေါ့နော်နောက်ထပ်တစ်ခုတွေ့ရအောင်ဆိုတော့အဲ့ဒါကတော့မဿဲမာကုလုကာထဲမှာတွေ့ရတဲ့ Synoptic Gospel လို့ခေါ်တယ် Synoptic ထဲကနေတွေ့ရတဲ့အကြောင်းအရာတွေနဲ့ဗျာဒိအခန်းကြီး6ကိုကျွန်တော်နိုင်ရှင်ပေါ်ပြခြင်းဖြစ်တယ်ဆိုတော့မဿဲအခန်းကြီး4ကအခန်းကြီး24ငယ်4ရက်နေ24ထိကခရိယန်လူတွေခရိယန်လူမျိုးစုတွေဒါတနည်းအားဖြင့်ခရိယန်အုပ်စုတွေကယာစုတွေမှာအမှန်ကြုံတွေ့ရတဲ့ယေဘူးယအတွေ့အကြုံတွေကိုရေးထားတာဖြစ်တယ်အဲ့ဒါခန်းငယ်4ရက်နေ24မှာအဲ့ဒါကိုခုနကျွန်တော်ရှင်းပြပြီးသားဖြစ်တဲ့ဒစိတ်ပထမ4ခုနဲ့ဆိုင်တာဆိုတော့တွေ့ရတယ်ဟုတ်ပြီအခန်းငယ်15ကနေ28ကကြတော့ဘုရားသခင်ရဲ့လူတို့ရဲ့မဟာညှင်းဆက်ခံရခြင်းအကြောင်းကိုပေါ်ပြထားတယ်အဲ့ဒါကိုဗျာဒိတ်ခန်းကြီး9ငယ်အခန်းကြီး6ငယ်9ကနေ17မှာတွေ့ရနောက်တစ်ခုကတော့ရှင်မသက်ခရစ်ခန်းကြီး24ငယ်29ကနေ31ထဲမှာခရစ်တော်ရဲ့ဒုတိယတိတ်ကြောလာတော်မူခြင်းအတွက်တိကျတဲ့အသိနမိတ်တွေကိုပေါ်ပြထားတွေ့ရတယ်ဥမာနေလဂျယ်ရီအကြောင်းတွေ့ရတယ်အဲ့ဒါကိုလည်းဗျာဒိတ်ချန်ခန်းကြီး17ငယ်အခန်းကြီး6ငယ်17ကနေ19မှာတွေ့ရတယ်ဆိုတော့တွေ့ရတယ်ဆိုတော့ပြောချင်တာဒီဟာတွေကအပြိုင်ဖြစ်နေတယ်ဆိုတော့တွေ့ရအဲ့ဒီအပြိုင်ဖြစ်တဲ့အတွက်ကြောင့်ဗျာဒိတ်ကလည်းသူကြုံရအောင်ရှောက်ရေးတာမဟုတ်ဘူးမသက်ကလည်းကြုံရအောင်ရှောက်ရေးတာမဟုတ်ဘူးဝိညာဉ်တော်ရဲ့တွင်တင်လမ်းပြကိုအပြင်ရေးတယ်ဆိုတော့ကျွန်တော်တွေ့ရခြင်းဖြစ်တယ်ဒါတော့မြင်းစည်းသူရဲကောင်းတို့ရဲ့တမိုင်းဆိုင်ရာจิตသုံးမှုကိုကျွန်တော်အတူချုံကြည့်ရမယ်ဆိုရင်ပထမတစိတ်တော်ကတမန်တော်ခက်ဖြစ်တယ်ကောလောသဲ1:23မှာဆိုပေါ်လို့ပါပြောဆိုတော့သူအေဝင်ဂေလိဟောတာကဘာအနံ့ကိုရောက်သွားပြီလို့ပြောတယ်ဒုတိယတစိတ်တော်ကကျတော့ရောမအင်ပါယာတစ်ကနေရာစု၄ရာစုအစပိုင်း၁ရာစုအနောက်ပိုင်းနဲ့ရာ၄ရာစုအစာအပိုင်ဖြစ်တယ်တတိယတစိတ်တော်ကကြတော့တတိယတစိတ်တော်ကြတော့အခန်းအရာစု၄ကနေ၅ကြားထဲမှာရှိတဲ့လူတွေခရိယန်တွေကိုပုံဆောင်တာဖြစ်တယ်ဒါတို့ထတစိတ်တော်ကကြတော့အလယ်ခက် middle age မှာရှိတဲ့အမောင်လွန်းတော့ခက်မှာရှိတဲ့လူတွေကိုဖော်ပြဖြစ်တယ်ဒီတော့ပြန်စဉ်းစားကြည့်မယ်ဆိုတော့မြင်းဖြူမြင်းနီမြင်းနဲ့ပြီးတော့မြင်းမွဲဖြစ်တယ်ဆိုတော့သူရဲ့ဧဝံဂေလိဟောကြားမှုနှုတ်မှုနှုံးကတဖြည်းဖြည်းယော့ရှင်းယော့ဆင်းသွားတယ်ဆိုတာတွေ့ရတယ်ဒီတော့ကျွန်တော်အနေနဲ့နောက်ဆုံးဒီမှာရှိတဲ့သရုတ်ထသစိတ်တော်မှာရှိတဲ့အသင်းတော်အနေနဲ့ဆိုရင်တော့သူတို့ကိုသူတို့ရှင်တန်တယ်လို့ထင်တယ်ဒါပေမဲ့သူတို့အသေးကောင်ကြီးဖြစ်နေတယ်ဆိုတော့ oneness ရတဲ့တင်းကိုဒီမှာထပ်ပြီးတော့ပါထားတာကျွန်တော်တွေ့ရတယ်ဟုတ်ပြီဒါကသရုတ်ထဖြစ်တယ်ဆိုတော့ပင်စမတ်သွားရအောင်ပင်စမတ်သစိတ်ကိုပွင့်တဲ့အခါမှာဘုရားသခင်နှုတ်ကပတ်တော်ကြောင့်မိမိတို့သက်သေခံချက်ကြောင့်၎င်းနဲ့အသေးသက်ချင်းကိုခံတော်သူတို့ဤဝိညာဉ်များကိုပလင်အောင်နရစ်ပလင်အောင်နိုင်ကမြည်ဤပင်စမတ်သစိတ်တော်သစိတ်၅ခုမြောက်နဲ့တစ်ကနေ၄ခုကမတူဘူးဗျတိကနေ၄ခုကမြင်းစည်းသူရဲကောင်းတွေရှိတဲ့မြင်းတွေအကြောင်းရေးထားတယ်အကြောင်းအရာတစ်မျိုးအခုဒီမှာကျတော့မြင်းစည်းသူရဲကောင်းမရေးထားဘဲနဲ့ဒစိတ်တော်မှာ၅ခုမှာဆိုရင်တော့ဘုရားသခင်နှုတ်ကပတ်တော်ကြောင့်တက်တေခံချက်တို့ကြောင့်အသေးသက်ချင်းကိုခံရတော့သူတွေဝိညာဉ်တွေအကြောင်းရေးထားတယ်တော့သူတို့ကိုဖမ်းရတဲ့အကြောင်းရင်းအသက်ခံရတဲ့အကြောင်းရင်းကတက်သူတို့ဆိုးလို့မဟုတ်ဘူးနဲ့သူတို့ဟိုဟာမကောင်းတာလို့လို့မဟုတ်ဘူးပေါ့နော်ဆိုတော့ပထမတစ်ခုကတော့ပညတ်တော်ကြောင့်သူတို့တတ်ခံရတာဖြစ်တယ်သူတို့ရဲ့တက်တေခံမှုတွေကိုလူတွေကမကြိုက်တဲ့အတွက်ကြောင့်လူတွေဆိုတာကအကောင်းဆောင်တွေမကြိုက်တာဖြစ်တဲ့အတွက်ကြောင့်သူတို့အသက်ခံရတာဖြစ်တယ်ဆိုတော့
အဲ့လိုအသက်ခံရတဲ့ဝိညာဉ်တွေကိုတွေ့ရတယ်လို့ပြောတယ်ဆိုတော့တမန်ကျမ်းစာထဲမှာဝိညာဉ်လို့ပြောတဲ့အခါမှာကျွန်တော်တို့နားလည်ထားတဲ့ခန္ဓာမဲ့ဝိညာဉ်ကိုပြောနေမှာမဟုတ်ပဲねခန္ဓာနဲ့စိတ်နဲ့ရှိတဲ့ဝိညာဉ်ကိုပြောတာဖြစ်တယ်အဲ့ဒီဝိညာဉ်တွေကရစ်ပလင်အောက်မှာငါမြင်တယ်လို့ပြောတဲ့အခါမှာဒီရစ်ပလင်ကဘယ်မှာရှိတဲ့ရစ်ပလင်လဲပေါ့เนาะကျွန်တော်ကြည့်တဲ့အခါမှာအခန်းကြီး8ထဲမှာเนาะငွေနှစ်3လောက်မှာရှိတဲ့ရစ်ပလင်နဲ့ဒီရစ်ပလင်နဲ့မတူဒီရစ်ပလင်ကတကယ်တော့เนาะဟိုအသွေးကိုသွန်းကျတဲ့နေရာဖြစ်တဲ့ရစ်ပလင်ဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်ရစ်ပလင်တဲတော်မှာကြည့်မယ်ဆိုရင်ရစ်ပလင်ကဒီရစ်ပလင်ကတဲတော်အတွင်းမှာရှိတဲ့ရစ်ပလင်ပေါ့တဲတော်အပြင်ဘက်မှာရှိတဲ့ရစ်ပလင်ဖြစ်တယ်ဆိုတော့အဲ့ဒီရစ်ပလင်ကိုကြည့်ချင်းအားဖြင့်ယေရုရှလင်မြို့ထဲမှာဖြစ်တာမဟုတ်ပဲနဲ့ယေရုရှလင်ဩဒီဗိမာန်တော်အထဲမှာဖြစ်တာမဟုတ်ပဲဒီဗိမာန်တော်ရဲ့အပြင်မှာဖြစ်တာဖြစ်တဲ့အတွက်ကြောင့်ကောင်းကင်နိုင်ငံမှာဖြစ်တဲ့ရစ်ပလင်ကိုပြောတာမဟုတ်ပဲမြေကြီးမှာရှိတဲ့ရစ်ပလင်မြေကြီးကိုပြောတာဖြစ်တယ်အဖေတို့ဒီဝိညာဉ်ရဲ့အဲ့ဒီမြေကြီးအောက်မှာသူတို့မြင်နေရလဲဆိုတော့သူတို့ဝိညာဉ်ကအကျွေးကြော်နေရလဲဆိုတော့ဝိညာဉ်ကနော်ခန္ဓာစိတ်ဝိညာဉ်သုံးခုစလုံးကိုပုံဆောင်တာဖြစ်ပြီးတော့သူတို့အသက်ရှင်လက်နဲ့အဖမ်းခံရခြင်းတတ်ခံရခြင်းတွေကိုညွှန်းထားတာဖြစ်တယ်အထူးသဖြင့်ဒီဟာလဲကာလတစ်ခုကိုအထူးညွှန်းထားတာဖြစ်တော်ဖြစ်တော်လဲပဲဒီနေ့ခက်မှာလဲကျွန်တော်တို့ညင်ပါနေဆက်ခံရရင်ဒါကိုပုံဆောင်နေတာဖြစ်တယ်သူတို့ကလဲတဲ့တန်ရှင်းဟုတ်မှန်ဤတဲ့အစိုးပိုင်တော်မူသောအရှင်မြေကြီးပေါ်မှာနေတော်သူတို့ဒီငါတို့အတွေ့ကိုသွန်းကြသောအပြစ်နဲ့အလျောက်တန်ပေးဒါမပေးပဲအဘယ်မြတ်ကာလပတ်လုံးနေတော်မူမီနီဟုကြီးမားသောအတိုင်းနဲ့ကြွေးကြော်ချည်လို့ပြောတယ်ဘယ်လောက်ကာလပတ်လုံးနေတော်မူမီလဲဆိုတော့ဒီတန်ရှင်းသူတွေရဲ့တောင်းဆိုချက်ကဘာကိုညွန်းပြတယ်လဲဆိုတော့ဂလက်စားချေဖို့တောင်းနေမှာမဟုတ်ဘူးသူတို့တွေနဲ့အမှန်တိုင်းဖရာတရားစီရင်ပေးဖို့သူတို့အပေါ်မှာလူတွေကျူးလွန်တဲ့အရာတွေကမားပြီးတော့ယိုယွတ်တဲ့ယိုဆွတ်တဲ့ဟာတွေဆွတ်ဆွဲတဲ့ဟာတွေများတယ်အဲ့ဒါကြောင့်ဖြည့်ရှင်းချက်လိုချင်တာဖြည့်ရှင်းချက်ကိုပေးစေချင်တာဖြစ်တဲ့အကြောင်းကိုကျွန်တော်ဒီမှာမိမောင်းထုတ်ပြချင်တယ်ဟုတ်ပြီဒီတော့ကျွန်တော်တို့ဒီမှာဧဝံဂေလိကိုဟောလို့ဖြစ်စေတတိယခန္ဓာဧဝံဂေလိပေါ့နော်နှုတ်ကပတ်တော်ကိုဟောလို့ဖြစ်စေတန်ရှင်းတော်ဝိညာဉ်တော်ရှိရတဲ့အကြောင်းကိုဖော်ပြထားတယ်ဟုတ်ပြီအာနောက်ထပ်တစ်ခုကတော့ဒီမှာဧဝံဂေလိကိုစန့်ကျင်ဖက်ပြုတ်တော်သူမှန်ရင်ဖယားကိုစန့်ကျင်ဖက်ပြုတ်တော်သူတွေဖြစ်တယ်အဲ့ဒီကြောင့်ဖယားရဲ့ရန်သူတွေဖြစ်တယ်ဆိုတော့သူတို့ရဲ့ငိုကြွေးတံကသူ့စီရောက်တယ်လို့ပါပြောချင်တာလဲဆိုတော့ဥပမာအားဖြင့်အာပြေလကသူ့ရဲ့ငိုကြွေးတံကိုတဲ့နော်အပြေလိုက်ငူကြွေးတံကိုတဲ့သူ့ရဲ့အသွေးရဲ့ငူကြွေးတံကိုဖျားကြားရတယ်လို့ပြောတယ်အဲ့ဒါကဘာကိုပြောချင်တာလဲဆိုတော့ယုံကြည်သူတွေအသက်မခံရခင်မှာယုံကြည်သူတွေညင်းဆဲခံရတဲ့အချိန်မှာသူတို့ငူကြွေးပြီးဆုတောင်းတဲ့ဟာဖျားကြားတယ်လို့ပြောချင်တာဖြစ်ပါတယ်ဒီတော့ဖျားရဲ့လူကာလအစဉ်ဆက်ဒုက္ခခံရတဲ့လူတွေအားလုံးကိုဒီမှာအထူးသဖြင့်မိမောင်းထိုးပြထားတာဖြစ်တယ်ဟုတ်ပြီတော့ဒီဟာလေးကိုသူကဆက်ပြီးပြောထားသေးတယ်ငယ်ဆက်တဲ့မှာထိုသူတို့နားရတဲ့ဖြူသောဝိလုံကိုပေးတော်မူ၏တဲ့ထိုသူတို့ဤသူအသေးသက်ချင်းကိုခံရလက်တန့်သောမိလုတ်ဘောဆောင်ဖက်ညက်ကိုတို့ဒီပြေဆုံးခြင်းတော့မရောက်မီခဏငင်ကိုစွာနေရအောင်မီတဲ့ဒီလူတွေကိုဖြူသောဝက်လုံပြီးတယ်ဖြူသောဝက်လုံဆိုတာကအကျင့်စာရိတ္တကောင်းမွန်ခြင်းကယ်တင်ခြင်းရခြင်းကိုပြောတာဖြစ်တယ်ဘာဖြစ်လို့ထိုသူတို့နဲ့ဖြူသောဝက်လုံကိုပေးတော်မူပေးတော်မူတယ်လို့ရေးထားတယ်လဲဆိုတော့ဒီလူတွေကအသက်အားဖြင့်သူတို့အသက်ခံရတော့မယ်မာသူရတေရတော့မယ်နှုတ်ကပတ်တော်ကြောင့်တော်လကောင်းပေါ့နော်တည်ခံခြင်းကြောင့်တော်လကောင်းအသက်ခံရတော့မယ်အဲ့ဒီအတွက်ကြောင့်ဒီလူတွေအတွက်ဘာမှမယ်မယ်ရရလက်စုပ်လက်ကန်ပြဖို့မရဘူးလားလို့မေးလာတဲ့အခါမှာဘုရားကသူတို့တက်ကဲတင်ချင်းစိတ်ချမှုရှိတယ်လို့ပြောနေတာဖြစ်တယ်။တနည်းအားဖြင့်သူတို့ဟာအသေးတက်ခံရတော့ယုံကြည်ခြင်းအားကြီးပြီးတော့အသေးတက်ခံတဲ့အတွက်ကြောင့်သူတို့ကိုဖယားကကဲတင်ချင်းအမခံပေးတာမဟုတ်ပါဘူး။သူတို့ကိုယ်၌ကဖယားသခင်ကိုမဟုပြုပြီးတော့သခင်ယေရှုကိုမဟုပြုတဲ့အသက်တာမျိုးပြန်ပြီးတော့မြေပေါင်းထိုးပြတာဖြစ်ပါတယ်။ဟုတ်ပြီဒီတော့ကျွန်တော်တို့အနေနဲ့ဖြူသောဝိလုံအကြောင်းနဲ့နောက်တစ်ခုကခဏငိန်သက်စွာနေရကြအောင်မီလို့ရေးထားပါတယ်ဆိုတော့ဒီလူတွေကိုဖြူသောဝိလုံပေးထားတယ်နောက်တစ်ခုကတော့ခဏငိန်သက်စွာနေရအောင်ဒီလူတွေခဏလေးအသေးခံရအောင်မယ်ပေးမယ်ဒါပေမဲ့ဒါအိပ်ပျော်တာပဲပြန်ထရမယ်ဆိုတော့ခက်ဆက်ဆက်မှာရှိတဲ့ယုံကြည်သူတွေကအသေးခံရတယ်ရှိတဲ့လူတွေရှိတယ်ဒါပေမဲ့ခဏလေးပဲအိပ်ပျော်မှာပဲပြင်ပြန်လို့ရမှာပဲအဲ့ဒီအခွင့်ကိုဖယားကပေးတာကိုပြောတာဖြစ်တယ်ဒီတော့ဘယ်အချိန်မှာပြန်ပြီးရှင်ရမလဲဆိုတော့ခရစ်တော်ရဲ့တရားစီရင်ဖို့အတွက်ပြန်ကြွလာတော့ဒုတိယချိန်ကြွလာခြင်းမှာဖြစ်တယ်ဆိုတော့တွေ့ရတယ်ဟုတ်ပြီဆိုတော့ခရိယန်အကြောင်းတောက်လျှောက်ကြည့်တဲ့အခါမှာခရိယန်တွေညင်ပက်နေဆက်တအားခံရတဲ့ပုံစံတွေဖြစ်တယ်เนาะအဲ့တော့အထူးသဖြင့်ဒီအလယ်ခက်ပေါ့เนาะ middle age အမောင်လွန်းသောကာလလို့ပြောမလားအဲ့ဒီကာလမှာရှိတဲ့လူတွေခရိယန်เนาะတန်ပေါင်း90ကျော်အသက်ခံရတာကျွန်တော်တွေ့ရတယ်ဒါကဘာကြောင့်လဲဆိုတဲ့အခါမှာနှုတ်ကပတ်တော်ကြောင့်သက်တည်ခံခြင်းကြောင့်အသက်ခံရတာဖြစ်တယ်အဲ့ဒီအတွက်ကျွန်တော်တို့ဒီညမှာအချက်နှစ်ချက်ကသူတို့ယုံကြည်သူတွေတက်ပေးထားတဲ့အကြောင်းကိုကျွန်တော်မိမောင်းထုတ်ပြချင်တယ်ဟုတ်ပြီနောက်ထပ်တစ်ခုကတော့ဒီမှာကokay ခုနကကျွန်တော်ပြောတဲ့အထဲမှာပင်စမ okay စတ္ထမเนาะဒါပင်စမ
โอเคပင်စမတစိတ်အထက်မှာသူတို့ခဏငင်ရွတ်ဆန်နေရအောင်မြင်ဟုတ်ပြီစထမတစိတ်ကိုကျွန်တော်တစ်ချက်ချိန်စထမတစိတ်ကိုဖွင့်တဲ့အခါမှာငါကြည့်လျင်ကြီးစွာသောမြေလုတ်ချင်းဖြစ်တယ်တဲ့ဟုတ်ပြီနေဒီအမွေးဖြစ်ရတော့အဝက်ကဲတို့ချမ်းမြည်တဲ့လာအလုံးစီသွေးကဲသို့ဖြစ်မိတဲ့တင်းမောတဖန်းပင်တို့ပြင်းစွာသောလေတိုက်လျအချိန်မတန်သောတိကျွေတကဲသို့ကောင်းခင်ကျဲသို့ဒီမြေပေါ်လို့ကြာ၏ဒီဟာကကျွန်တော်မတဲကိုပြန်ပြီးတော့မိမောမထိုးပြဘူးလားဆိုတော့ဟုတ်ကဲ့ထိုးပြပါတယ်မတဲချဲမှာလည်းဒီအကြောင်းနဲ့ဆက်လျင်းပြီးတော့ရေးထားတယ်မတဲ24 29 30မှာခုနကျွန်တော်ခုနတိုင်းရှင်ပြီးပြီနော်ဆိုတော့ဒီစထမတစိတ်ကိုဖွင့်တဲ့အခါမှာဘယ်ဖက်ကိုကတ်သွားပြီလဲဆိုတော့1898နောင်ပိုင်းကိုမိမောင်းထိုးပြသွားပြီဖြစ်တယ်ဆိုတော့ဒီမှာမြေလှုပ်တယ်ဆိုတဲ့စကားလုံးကိုကျွန်တော်ပထမဆုံးတွေ့ရတယ်မြေလှုပ်တာ1955မှာအယန်းနာမည်ကြီးတဲ့မြေလှုပ်တာရှိတယ်လစ်ဘွန်မြေငလျင်လို့ခေါ်တယ်လူမြောက်များစွာတည်တယ်တောင်းချီတည်တယ်တိမ့်ချီတန်းရရတယ်အဲ့ဒီပြဿနာရှိတယ်ထို့အပြင်နေကအမွေဖြစ်ရက်တကယ်တော့ရက်တော့အဝက်ချမ်းကဲလို့ပြောတဲ့အခါမှာဖြစ်စေလကသွေးကဲလို့ဖြစ်တာဖြစ်စေဒီနှစ်ခုဒီ events နှစ်ခုက1980ခုနိုဝင်ဘာလ16ရက်နေ့ sorry မေလ16ရက်နေ့မှာဖြစ်ပျက်တဲ့အကြောင်းအရာထဲမှာကျွန်တော်နေကလုံးဝကျက်သွားတာမျိုးလကအဲ့ဒီညမှာသွေးကဲလို့ဖြစ်တာမျိုးကျွန်တော်တွေ့ရတယ်နောက်ထပ်တစ်ခုကတော့ကောင်းကင်ကျယ်တို့ဒီမြေပေါ်လို့ကြမယ်လို့ပြောတယ်ဆိုတော့တကယ်ကောင်းကင်ကျယ်ကကြလို့တော့မရဘူး။ဒါပါပြောချင်တော့ကျွန်တော်ဥက္ကပြန်ကြတဲ့ဟာတွေကိုပြောတာဖြစ်တယ်။ဒါကလည်း1833နိုဝင်ဘာလ23ရက်နေ့တုန်းကဒီကောင်းကင်မှာရှိတဲ့ကျယ်တွေပေါ့နော်ဒီအရာတွေအများကြီးကျွေခဲ့တယ်။သိန်းချီပြီးတော့ကျွေခဲ့တာဖြစ်တယ်။အဲ့ဒါကိုမြင်တဲ့လူတွေကအပြင်မှာဒီတိုင်းသတင်းစာတောင်ဖတ်လို့ရတယ်လို့ပြောတယ်။ဆိုတော့ကမ္ဘာသမိုင်းမှာဒါတွေဖြစ်ပျက်ခဲ့တယ်ဆိုတော့ဒီစထမတစိတ်တော်ခွင်းတဲ့အခါမှာဒီပုပ်ပနမိတ်တွေကစပြတယ်။ဘာပုပ်ပလဲဆိုတော့ငယ်ဆယ်လေးမှာမိုးကောင်းကင်ဒီစားဆောင်လိမ့်တကယ်လို့လွင့်သွား။ဟုတ်ပြီ။ကျွန်တော်တို့ဒီကနေ့မေးခွန်းမေးချင်တာကမိုးကောင်းကင်စားဆောင်လိမ့်တကယ်လို့လွင့်သွားပြီးပြီလား။ပြီးသေးဘူးနော်။ဟုတ်တယ်နော်။ခရစ်တော်မကြွလာသေးဘူး။ခရစ်တော်ကြွလာတဲ့အခါမှာမိုးကောင်းကင်ကစားဆောင်လိမ့်တကယ်လို့လိမ့်သွားမယ်ဆိုတော့ခရစ်တော်လာရာလမ်းကိုဖယ်ပေးမှဖြစ်တယ်။အဲ့ဒီအချိန်မရောက်သေးဘူး။ဆိုတော့ကျွန်တော်တို့ဘယ်ကြားထဲမှာနေနေလဲ။နော်။ဒီအခန်းကြီး6ငယ်73ရဲ့အခန်းငယ်73နဲ့အခန်းငယ်74ကြားထဲမှာကျွန်တော်တို့ရောက်နေကျဲလဲကျွေပြီးပြီလာလဲသွေးကဲတော့ဖြစ်တယ်နေလဲအဲ့လိုဖြစ်တယ်မြေလောက်တာလဲရှိတယ်ဒါပေမဲ့เนาะကျဲလဲကျွေရအောင်ပါပဲဒါပေမဲ့အရင်တော့ကအဲ့ဒီခုန1833တုန်းကကျွေတယ်လို့ကျွေမှာကျွေချင်မှကျွေမယ်ဒါပေမဲ့ဒီပုပ်ပနမိတ်တွေအကုန်လုံးကဖြစ်ပြီးပြီဆိုတော့ကျွန်တော်တို့ကအခန်းငယ်74နဲ့အခန်းငယ်73ကြားလေးထဲမှာပဲအခုကျွန်တော်တို့ရောက်နေတာဖြစ်တယ်ဆိုတော့တောင်မြတ်ကျွန်းများပေါင်းတို့ဒီမိမိနေတော့ဉာဏ်မှရွေ့သွားကြမယ်တဲ့ပြီးတော့လော့ကီမူးမတ်တွေလော့ကီဘယင်းနေမူးမတ်တွေစစ်တကြီးတွေတသေးတွေတကြွဲတွေခွန်အားကြီးသောသူမဆာရကျွန်းများလူလူများပေါင်းတို့ပြင်ကျွေးနိုင်၎င်းတောင်ပေါ်၌၎င်းရှိသောကြောက်များ၎င်းပုံရှောင်လက်နေရမယ်တဲ့ထူတောင်များကြောက်များကိုခေါ်ပြီးတော့ငါတို့ပေါ်မှာကြပါငါတို့ပေါ်မှာကြပါဒါအောင်ပေါ်ပြောရတယ်ကောင်းကင်စာဆောင်လိမ့်တကယ်လို့လိမ့်တဲ့ခါကျခရစ်တော်ကြွလာတယ်အဲ့ဒါကိုမြင်တဲ့အခါမှာသူတို့ကပုံရှောင်ပြီးတော့ငါတို့ပေါ်မှာကြပါဆိုပြီးခေါ်လိမ့်မယ်တဲ့နော်သူတို့ခေါ်ပြီးတော့ပလင်ပေါ်မှာထိုင်တော်သူရဲ့မျက်နှာနဲ့တိုးတငယ်ဤအမျက်တော်ကိုကြွယ်ကာ၍ငါတို့ကိုဖုံးအောင်အုပ်ပါလို့អော်မယ်တဲ့ဟုတ်ပြီဒီမှာပလင်ပေါ်မှာထိုင်တော်သူကတော့ဒါတိတာတယ်ဒါပေမဲ့တိုးတငယ်လို့သူတို့ပြောတဲ့အခါမှာတကယ်တော့ခရစ်တော်ကြွလာတဲ့ခါမှာဒိုးကဲဆိုကြွလာမှာမဟုတ်တာ။ဘာကိုပြောချင်တာလဲဆိုတော့ဒီမှာဖျားရရဲ့စကားကိုညင်းတဲ့လူတွေကယေရှုကိုမသိတော်သူတွေမဟုတ်ဘူး။ယေရှုကိုတိုးတငယ်မှန်းသိတော်သူတွေဖြစ်တယ်။အဲ့ဒါဆိုတိုးတငယ်ရဲ့အမျက်တော်ကိုကာကွယ်၍တဲ့။ငါတို့ကိုဖုံးအောင်ကြပါဆိုပြီးသူတို့អော်ကြမယ်တဲ့။အမျက်တော်ထင်ရှားသောနေ့ကြီးရောက်ပါပြီတကား။အဘယ်သူဒီခံရနိုင်ပါပြီနည်းတဲ့နော်။ပြောဆိုတယ်တဲ့။ခုနကျွန်တော်ပြောပြသားတိုင်းပဲ။အမျက်တော်ထင်ရှားသောနေ့ကြီးဆိုတော့ခရစ်တော်ကြွလာတဲ့နေ့ဖြစ်တယ်။အဲ့ဒီရောက်တဲ့အခါဘယ်သူခံရနိုင်မလဲတဲ့။ဒီကနေ့ကျွန်တော်တို့ကြိုက်တယ်လို့အသက်ရှင်ခဲ့မယ်ဆိုအဲ့ဒီနေ့မှာကျွန်တော်ခံနိုင်စရာအကြောင်းမရှိဘူး။အဲ့ဒီရဲ့အရာကိုကျွန်တော်တို့ခွန်အားနဲ့တွန်းလှန်လို့မရဘူး။အဲ့ဒီကြောင့်ဒီဖြစ်ပြက်မယ်လို့ပြောထားတဲ့အကြောင်းအရာတွေတော့ဖြစ်ပြက်လာမှာပဲ။တင်းယုံမယုံယုံဖြစ်ပြက်လာမှာပဲဖြစ်တယ်။ဒါပေမဲ့ယေကြည်တာကတင်းယုံကြည်ဖို့ယေကြည်ပါတယ်လို့ကျွန်တော်အားပေးချင်ပါတယ်။ဆိုတော့ကျွန်တော်တို့ဒီနေရာမှာမေခွန်လေးကခုနနောက်ဆုံးမေခွန်လေးကတော့ဘယ်သူခံရနိုင်မလဲဆိုတဲ့မေခွန်ဖြစ်တယ်။ဘယ်သူခံနိုင်မလဲဒီလောက်တောင်မှပြင်းထန်တဲ့ဟာပေါ့နော်။အဲ့ဒီခါကျတော့ကျွန်တော်တို့အခန်းကြီးခွန်တစ်ခုလုံးမှာခံနိုင်မဲ့လူတွေအကြောင်းရေးထားတယ်ဘယ်သူအကြောင်းပါလဲ3,400အကြောင်းပါတာဖြစ်တယ်3,400 ਨੇ the great multitude လို့ခေါ်တဲ့လူအုပ်ကြီးကိုကျွန်တော်တွေ့ရတာဖြစ်တယ်ဟုတ်ပြီဆိုတော့အခန်းကြီးခွန်ကကြော်ညာဝင်လာတာဖြစ်တယ်ဘာကြောင့်ကြော်ညာဝင်တယ်လဲကျွန်တော်ဒီမှာခုနပြောတဲ့အခန်းငယ်ဆက်ခွန်ထဲမှာအဘယ်သူဒီခံရနိုင်ပါမည်နည်းလို့မေးထားတယ်အဲ့ဒီမေးထားတဲ့အတွက်ကြောင့်ခံရနိုင်မဲ့လူတွေအကြောင်းဆိုတာရှင်းပြတာအဲ့ဒါအခန်းကြီးခွန်တစ်ခုလုံးပဲဘယ်သူတွေလဲ3,400 တွေဖြစ်တယ်အဲ့ဆိုရင်
အခန်းကြီး၈ကိုကျွန်တော်ကြော်ပြီးတော့ကြည့်လိုက်မယ်အခန်းကြီး၈ကြည့်တဲ့အခါမှာနော်ကောင်းကင်မှာတဲ့တတ္တမတသိက်ကိုဖွင့်တဲ့အခါကောင်းကင်ပုံ၌နာယူဝဲမြတ်သိစိတ်စွာနေကြ၏တဲ့ဒါတဲ့အခန်းကြီး၈အငယ်၁မှာတွေ့ရတယ်ယောဟန်ကဘာဖြစ်လို့ကောင်းကင်မှာသိစိတ်စွာနာယူဝဲနေကြသလဲဆိုတာကိုမဖော်ပြဘူးဒါပေမဲ့ကျွန်တော်ကြည့်တဲ့အခါမှာဖယားသခင်ကြွလာခြင်းနဲ့သိစိတ်စွာနေခြင်းကသိကိုဆင်တူတာကျွန်တော်တွေ့ရတယ်ဖယားရှိတဲ့နေရာမှာလူတွေသိစိတ်စွာနေတိုက်ရတဲ့အကြောင်းကိုလည်းကျွန်တော်တွေ့ရဥမာဇဖနိအခန်းကြီး၁ငယ်၇ထမရှင်းထားရဖယားရှိတော်၌ငိန်သက်စွာနေကြလောသာရဖျားရဲ့နေနီးပြီဆိုပြီးပြောတယ်။တော့ငိန်သက်စွာနေတဲ့နေ့ကသာရဖျားရဲ့နေ့ဖြစ်တယ်။ဇာခရိယ7:3ထဲမှာဩသာရဖျားပေါင်းအိုးလူသားဝါပေါင်းတို့သာရဖျားရှိတော်နဲ့ငိန်ဝတ်စွာနေကြလောဖျားရှိမှငိန်ဝတ်စွာနေပါဖျားကြွလာပြီးငိန်ဆက်တိတ်ဆက်စွာနေကြဆိုပြီးတော့ပြောတယ်။ဆိုလိုတဲ့သဘောကဒီထက်မှတွေ့ရတဲ့ငိန်သက်စွာဆိုတာတိတ်ဆက်စွာကိုပြောတာဖြစ်တယ်။ဆိုတော့ကောင်းကင်ဘုံမှာနိုင်ဝတ်တိတ်ဆက်စွာရှိတယ်ဆိုတော့ဖျားရဲ့ကြွလာတဲ့အခါကျကောင်းကင်မှာဖျားကိုချီးမွမ်းတန်လည်းမကြားရတော့ဘူးဆိုတာကျွန်တော်တွေ့ရပါတယ်။ဆိုတော့တချို့သောသူတွေဒီမှာနိုင်ဝတ်ဆိုတာကိုနော်prophet သမိုင်းပြုတ်ချက် prophet ရက်ပြုတ်ချက် prophet တက်နီးပေါ့နော်။ဒါရက်ကိုတနစ်နဲ့တွေ့တဲ့လူတွေတချို့ရှိပါတယ်။အဲဒီလိုနီးနဲ့တွေ့မယ်ဆိုရင်သူတို့ကသပတ်လောက်ကြာရင်ကြာလိမ့်မယ်နိုင်ဝတ်ဆိုတော့ပေါ့နော်။ဒါပေမဲ့ဒီစာရေးဆရာကအဲ့ဒါကိုနိုင်ဝတ်ဆိုတဲ့ဟာကအဲ့လိုတိကျတဲ့အတိတ်ပဲရှိဆောင်းတာထက်ဆိုင်ရင်သူကအမြန်အဆန်ဖြစ်လာမယ်မကြာခင်ဖြစ်လာမယ်နော်။အဲ့ဒါကိုပြောတာဖြစ်တယ်လို့သူကပြောပြီးတော့အနက်တိတ်ပဲပို့ပြီးဖွင့်ချင်ပါတယ်။ဟုတ်ပြီ။ဆိုတော့ကျွန်တော်အနေနဲ့ဒီနေ့ကျွန်တော်တင်ကြားတဲ့အရာလေးတွေကိုကျွန်တော်ပြန်ပြီးတော့အတူချုံပြန်ပြောရမယ်ဆိုရင်ကျွန်တော်တို့တစိတ်ခုနှစ်ခုတွေ့ရတယ်။အဲ့ဒီတစိတ်ခုနှစ်ခုထဲမှာနော်ပထမ၄ခုကတော့အသင်းတော်ကိုတဲမှပေးတဲ့အကြောင်းအရာတွေဖြစ်ပြီးတော့ဒုတိယနောက်ထပ်၅ခုမြောက်ကကြတော့ဒါအသင်းတော်ကလူတွေကဖယားရဲ့လူတွေကနှိပ်စက်ချင်းခံရတဲ့လူတွေရဲ့ငိုကြွေးတန်ကျွန်တော်တွေ့ရမှာဖြစ်ပြီးတော့အခန်းကြီးအခန်းငယ်စနစ်ကနေဆက်ခွန်နဲ့အခန်းကြီးရှင်ငယ်၁မှာကြတော့ဖယားကသူ့ရဲ့လူတွေအတွက်တရားစီရင်ပေးတဲ့အကြောင်းကိုတွေ့ရမှာဖြစ်တယ်။ဆိုတော့ဒီနေ့ကျွန်တော်တို့သင်ခန်းစာကပါလဲဆိုတော့ခက်ဆက်ဆက်မှာရှိတဲ့ဖယားသခင်ရဲ့လူတွေကိုသူကဂတိတောင်းထားတယ်။သူ့အပေါ်မှာတစ္ဆာရှိဖို့တစ္ဆာရှိရင်ဖယားသူ့လူတွေကိုကွယ်ကာပေးမယ်ပြီးတော့သူကဒီသစိတ်ခတ်ထားတဲ့အရာတိုင်းပဲဒီကျွန်တော်တို့ဒီသစိတ်ခုနှစ်ခုကကာလကျွန်တော်ခရစ်ယာန်ပင်တီကုတ်တေပွဲကနေနောက်ဆုံးသောခရစ်ယာန်ခရစ်တော်ကြွလာတဲ့ချိန်ကာလဖြစ်တယ်။ဒီစာရေးဆရာတော့ဘယ်ခုနှစ်မှာတိကျပါလဲဆိုပြီးအတိအကျရေးတာထက်သူကဒီခုနှစ်မှာဒီလိုပို့ပြီးဖြစ်ပျက်တယ်ဆိုတဲ့အကြောင်းအရာကိုပို့ပြီးတော့ focus ချင်တာဖြစ်တယ်။ဒါတော့ကျွန်တော်ပြောမယ့်အတိုင်းပြောနေတာဖြစ်ပါတယ်။ဆိုတော့ကျွန်တော်ဒီသစိတ်တော်ခုနှစ်ချက်ကိုလေ့လာလိုက်တဲ့အခါမှာဖယားသခင်ခရစ်တော်ကဒီသစိတ်ကိုခွင့်လိုက်တဲ့အခါမှာဖြစ်ပျက်တဲ့အကြောင်းအရာဖြစ်တဲ့အတွက်ကြောင့်ဒီသမိုင်းဖြစ်စဉ်ကိုဖြစ်စေတော်သူဟာခရစ်တော်ဖြစ်တယ်ဒီခရစ်တော်ကဧဝံဂေလိအဖြစ်မြင်ကြီးကိုအနိုင်တိုက်တာဖြစ်တယ်ဒါပေမဲ့လည်းတစ်ဖက်မှာအဲ့ဒီဧဝံဂေလိကိုတအားမုန်းပြီးတော့တိုက်ခိုက်နေတော်သူရှိသေးတယ်စာသင်ကရှိသေးတယ်ခရစ်တော်ကပလင်ကိုရတယ်ဒါပေမဲ့မြင်ကြီးကိုအပိုင်မသိမ်းရသေးဘူးဝိညာဉ်တော်အဖြစ်သိမ်းထားပြီးဒါပေမဲ့အပြည့်အပိုင်နော်ကောင်းကင်တဲ့မြေကြီးတဲ့ဟိုမျက်ရည်တွေတင်ချင်းတရားတွေဝါနေချင်းတွေဖျားနာချင်းတွေသူမထုတ်ပြသေးဘူးဒီတိုက်ခိုက်မှုကရှိနေတော့မယ်အဲ့ဒါကြောင့်ဒီသစိတ်ကိုဖွင့်လိုက်တိုင်းဖွင့်လိုက်တိုင်းစစ်တိုက်တာတွေနဖက်စလုံးဖြစ်တဲ့ဟာတွေဖျားလူတွေခံရတာတွေဖျားလူတွေအတွက်တီးခံရမယ့်ဟာတွေအထူးပေါ်ပြထားတာဖြစ်တယ်ဆိုတော့ကျွန်တော်တို့ရအရေးကြီးတာပါလဲဆိုတော့ဒါဘယ်သူခံရနိုင်မလဲဆိုတဲ့မေးခွန်းကိုကျွန်တော်ပြန်ပြီးတော့စဉ်းစားပါဖြစ်တယ်တင်ကအဲ့ဒီညင်ပါနေဆက်ချင်းကိုရောက်လာတဲ့အခါမှာခံရနိုင်မလားအဲ့ဒါသထမတစိတ်တော်ရဲ့မိကုံးဖြစ်တယ်သထမတစိတ်တော်ကျွန်တော်တို့စဉ်းစားစေတယ်ကျွန်တော်ခံရနိုင်မလားကို့အခွန်အားနဲ့ကိုမခံရနိုင်ဘူးဆိုတော့ကျွန်တော်အကြိုတင်ပြီးပြောပြရစေအဲ့ဒီကြောင့်เนาะမခံရနိုင်လို့ထွက်ပြေးမဲ့နေရာတွေဝယ်ထားတာမျိုးတခါတည်းเนาะဟိုပြင်ဆင်ထားတာမျိုးအဲ့ဒါလောက်တာတဲ့ကျွန်တော်နေ့ရက်စဉ်တိုင်းမှာသခင်ယေရှုနဲ့ကျွန်တော်အမြဲတမ်းတွားမယ်ဆိုရင်ကျွန်တော်ဒီမကြခင်ကြုံတွေ့ရမယ်ဒီပြဿနာဒီညင်ပါနေဆက်မှုတွေကျွန်တော်တွေ့ရခံနိုင်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ဆိုတော့တနည်းအားဖြင့်ပြောမယ်ဆိုပထမသစိတ်ထဲမှာမြင်းဖြူကအောင်နိုင်တယ်အဲ့ဒီအောင်နိုင်ခြင်းကအဆုံးတော့မတိုင်သေးဘူးဘယ်မှာအဆုံးတိုင်မလဲဆိုတော့ခရစ်တော်မကြွလာခင်မှာနောက်မိုးရွာမယ်အဲ့ဒီချိန်မှာဧဝံဂေလိကမြင်းကြီးဆုံးတိုင်ရောက်သွားမယ်အဲ့ဒီချိန်မှာဖယားသခင်ကတကယ်ကိုဧဝံဂေလိအားဖြင့်အနိုင်ယူမှာဖြစ်တယ်။အနိုင်ယူမယ်ဆိုတဲ့အခါမှာလူတွေကတော့ယုံမယ်လို့ပြောချင်တာမဟုတ်ပါဘူး။လူတွေကမယုံပါဘူး။နောက်ဆုံးသောကာလမှာဖယားရဲ့စကားလက်မခံပါဘူး။ကျွန်တော်တို့ကိုလောင်ပါမယ်။ကျွန်တော်တို့ကဲရဲပါမယ်။ဒါပေမဲ့ကိစ္စမရှိဘူး။ဟောရမှာပဲ။ဒါပေမဲ့ဧဝံဂေလိရောက်ကိုရောက်ရမယ်။ကျွန်တော်ယုံကြည်တယ်။ဒီနေ့ဒီခက်မှာလေကျွန်တော်တို့ကအိမ်ထဲမှာဟောတယ်။အခုဆိုကျွန်တော်ဒီမှာဟောတယ်။လူ live မှာကြည့်နေတဲ့လူတချို့ရှိတယ်။ Zoom ထဲမှာကြည့်နေတဲ့လူတချို့ရှိတယ်။ကိုအိမ်ကိုရလေးနဲ့နားထောင်ကြတယ်ဒီလောက်မြန်စာအောင်လုပ်ရတဲ့ဧဝံဂေလိကဒီခက်မှာပဲရှိတော့တယ်။ဟ
ဟုတ်တယ်နော်လွန်ခဲ့တဲ့ဆယ်နှစ်တုန်းကဒီလိုမျိုးဘယ်သူမှလုပ်လို့မရဘူး pandemic မရောက်ဘူးဆိုရင်လည်းလူတွေ zoom တောင်မှထိုင်တတ်မှာမဟုတ်ဘူး pandemic ရောက်လာတဲ့အခါကျတော့ကျွန်တော်ဘဝတွေအကုန်လုံးပြောင်းပုံပြီးတော့ကျောင်းတက်ရင်လည်း zoom နဲ့တက်တယ်တရားကျောင်းတက်ရင်လည်း zoom နဲ့တက်တယ်တရားဟောရင်လည်း zoom နဲ့တက်ဟောတယ်နော် online နဲ့အကုန်လုံးအေဝင်ကလေးဟောတယ်ဒီအခြေအနေကျွန်တော်ရောက်လာတာဖြစ်တယ်ဆိုတော့ပထမတစိ့တော်ထဲမှာတွေ့ရတဲ့မြင်းဖြူရဲ့အောင်နိုင်ခြင်းကဒုတိယအချိန်ကြွားလာတဲ့အချိန်မှာပို့ပြီးတော့ကြီးမားစွာလှုပ်ရှားမှာဖြစ်တယ်အဲ့ဒီနေ့မှာဖယားလူတွေကသာဝရဧဝံဂေလိတရားကိုဟောတာမြေကြီးစွန့်တိုင်အောင်ရောက်သွားမယ်။မာသဲ24 24မှာပါပြောလဲ။တုတ်ပြီးမှတာလင်အဆုံးကြီးဖြစ်လက်တန်းလို့ပြောတယ်။ဒီကနေ့ကျွန်တော်တို့လက်သဆုပ်စာပဲရှင်းရှင်းလေးပဲ။ဒါပေမဲ့ဖယားကကျွန်တော်တို့ကြီးကြီးကျယ်ကျယ်အသုံးပြနိုင်တာဖြစ်တယ်။ကျွန်တော်တို့ကိုယ့်ကိုယ်တခါလေးစဉ်းစားတဲ့အခါငါပညာမတတ်ဘူး။ငါဟာနော်။အော်ပတ်စံမရှိဘူး။ငါဟာဘာဖြစ်လဲ။ငါစကားမပြောတတ်ဘူး။စသဖြင့်ကိုယ့်ကိုယ်ကိုအားငယ်အောင်စဉ်းစားမိလိုက်မယ်။ဒါပေမဲ့ကျွန်တော်တို့တစိ့ဖွင့်တော်သူသည်စာတန်မဟုတ်ဘူး။သူတငယ်ဖြစ်တယ်ကဘာတမိုင်းကြီးကိုအုပ်ချုပ်တော်သူသည်ယေရှုခရစ်ဖြစ်တယ်အဲဒါကြောင့်သူတစိ့ဖွင့်တဲ့ကဲတော့ပဲကျွန်တော်အောင်ကိုအောင်ရမှာဖြစ်တယ်တသမာတစိ့ဖွင့်တဲ့အခါမှာကောင်းကင်မှာနိုင်ဝက်နာမယ်ဖယားသခင်နဲ့အဲ့ဒီနေ့ဟာတရားစီရင်ရာနေ့ဖြစ်တယ်ဖယားသခင်ကအဲ့ဒီနေ့မှာတရားစီရင်လိမ့်မယ်ပေါ့နော်ကျွန်တော်ခုနနောက်ဆုံးမှာကျွန်တော်နည်းနည်းတော့ရှင်းပြရတယ်ဒါပဲရှင်းပြတာအားနည်းတယ်ဆိုကျွန်တော်နည်းနည်းလေးပြန်ပြီးတော့ရှင်းပြခြင်းတယ်ဖယားကြွလာတဲ့အခါမှာเนาะဇာခရီအခန်းကြီးနှစ်အငယ်73နဲ့ဇာဖနိအခန်းကြီးတင့်ငယ်ခုံမှာငယ်ဝတ်စွာနေပါဖယားသခင်ရဲ့နှစ်ရောက်လာပြီဖယားရောက်လာတော့မယ်ငယ်ဝတ်စွာနေပါကောင်းကင်မှာငယ်ဝတ်စွာနေခြင်းဟာတစိ့เนาะတတမတစိ့ဖွင့်တဲ့အခါမှာနိုင်ဝတ်နာခြင်းဟာခရစ်တော်ကြွလာခြင်းဖြစ်တယ်ဆိုတော့ခုနစတမတစိ့မှာလည်းခရစ်တော်ကြွလာတဲ့အကြောင်းကိုကျွန်တော်တွေ့ရတယ်ဒီမှာလည်းကောင်းကင်ရဲ့အခြေအနေလေးကိုကျွန်တော်တွေ့ရတာဖြစ်တယ်ကောင်းကင်မှာတော့ဘာမှငြိမ်သက်စွာနေမယ်ဆိုတော့ပြောချင်တာဖယားသခင်ကတရားစီရင်လို့ရှိနေတဲ့အတွက်ကြောင့်လည်းဖြစ်နိုင်တယ်လို့ဖယားသခင်နဲ့သူ့ရဲ့အပေါင်းပေါ်တွေအကုန်လုံးကောင်းကင်ကနေမြေကြီးကိုလာနေတဲ့အတွက်ကြောင့်ကောင်းကင်သိမ့်ဆိတ်နေရလည်းဖြစ်နိုင်တယ်။ဘာပဲဖြစ်ဖြစ်ကျွန်တော်ဂျင်းတိတိရတာကတော့ဖယားကြွလာမယ်သူ့လူတွေကိုပြန်ခေါ်မယ်ဒီမှာရှိတဲ့လူတွေရောက်ချင်းစီတိုင်းထိုးချီဆောင်ခြင်းနဲ့မှာပါနိုင်ဖို့ဖယားကောင်းကြီးပေးပါစေ။